ကျွန်တော်ဒီနေ့တော့မဖြစ်မနေကျွန်တော်နိုင်ငံမှာဒီနေ့ဖြစ်နေတဲ့ခင်းကျင်းနဲ့ပတ်သက်ပြီးတော့နိုင်ငံရေးပြည်သူ့ကာကြီးငြိမ်းချမ်းရေးပြည်သူ့ကာကြီးနိုင်ငံရေးကိုဗျံဗျံကွဲအောင်တမိုင်းကြည့်တဲ့ဆရာဆရာကြီးတွေပေါ့ဗျာရှင်းမီနောက်မီမျက်မြင်တွေ့ခဲ့တဲ့လူကြီးတွေကပြောမလားလို့မပြောကြတော့လဲကျွန်တော်မမွေးခင်အကြောင်းပေါ့ကျွန်တော်1968အောက်တိုဘာလ28ရက်နေ့မှာမွေးတာဆိုတော့ကျွန်တော်နိုင်ငံမှာလက်ရှိဖြစ်နေတဲ့အခင်းကျင်းနဲ့တိုက်ရိုက်ပုံတူချပြီးတော့လက်ရှိကျွန်တော်နိုင်ငံမှာအခုစိတ်ပိုင်းဆိုင်ရာအားငယ်နေကြတဲ့အမျိုးချစ်တွေပြီးတော့ငြိမ်းချမ်းမှုကိုလိုလားတဲ့လူသားပြည်သူတွေပြီးတော့တိုင်းရင်းသားစီလုံးညီညွတ်မှုမပြိုကွဲရေးဆိုတဲ့အချက်လက်ကြီးအောက်ကနေပြီးတော့အမှန်တကယ်နိုင်ငံရေးရမဟုတ်ပဲနဲ့ကျွန်တော်နိုင်ငံမှာပကံခစ်တဲ့ဟိုကစလာတဲ့သွေးနှောတဲ့ကိစ္စတွေပေါ့ကျွန်တော်နိုင်ငံမှာကိုတိုင်းရင်းသားတွေဖြစ်တဲ့135မျိုးလားဘယ်နှမျိုးလဲတော့အတိအကျကျွန်တော်လည်းမပြောတတ်ဘူးဗျကျွန်တော်သိတာတော့မွန်မြမာရခိုင်ရှမ်းချမ်းကင်းချင်းအဲဒီလူမျိုးတွေပေါ့ဒီလူမျိုးတွေနေမကပဲနဲ့တိုင်းတစ်ပါးသားတွေနဲ့တွေးနှောပြီးတော့ကျွန်တော်နိုင်ငံမှာဖြစ်တည်လာခဲ့တာကချစ်ကုန်းပေါက်ခင်းတဲ့တော်မှစော်ဦးမယ်အဲ့တော့ကျွန်တော်တို့တွေကဒီလူသားချင်းချင်းလူသားဖြစ်တည်မှုမှာရေကြီးရမျက်နှာရရှာစားကြရင်းနဲ့သွေးနှောမိသွားတယ်ဆိုရင်ဒါဘလို့ဖြစ်လို့ပြောပါလဲဘလို့ဖြစ်လို့ပြောကြပါလဲအဲ့ဒီအမှတစ်ဆင့်အကြောင်းရင်းတွေကပြည်သူတွေဘက်ကခံစားချက်တွေအများကြီးပေါ့ဗျာအခုကျွန်တော်ရိုးရိုးသားသားနဲ့တာမန်လက်လုံးလက်စားပြည်သူတယောက်အနေနဲ့ကျွန်တော်အမြင်ကိုကျွန်တော်အားလုံးသောညီကိုပေါင်းတို့မတွေကိုနည်းနည်းလေးကျွန်တော်ပြောပြကြည့်မယ်ဗျာကျွန်တော်တို့ခုအကြောင်းမျိုးမျိုးကြောင့်ဘယ်တိုင်းရင်းသားနဲ့ဖြစ်ဖြစ်ဘယ်ဘာသာကြားနဲ့ဖြစ်ဖြစ်ဘယ်လူမျိုးကြားနဲ့ဖြစ်ဖြစ်ကျွန်တော်နိုင်ငံဟာစီးပွားရေးအရလည်းဒါရောရှက်နေကြပြီပြီးတော့ကျွန်တော်တို့စားဖို့နေရေးဆိုတဲ့အထက်မှာနေရေးအရလည်းရောရှက်နေကြပြီနောက်ပြီးတော့သွေးသားအရလည်းဒါရောရှက်နေကြပြီဗျအဲ့တော့ကဗျားတို့ဘာလူမျိုးနဲ့ဘာလူမျိုးနဲ့ဖက်ဆက်တာတို့ဒါတွေကလည်းလူသားဖြစ်တည်မှုမှာတိတ်တော့မဆန်းတဲ့သဘိုင်းနေဗျ။ဟိုလူနဲ့ဝက်နဲ့ရတဲ့ဖြစ်တည်မှုမှာမဟုတ်တာလူသားလူသားချင်းမြည်သည့်ဘာသာမြည်သည့်လူမျိုးဘသူနဲ့သွေးမနှောရဘူးမချစ်ရဘူးမချက်ရဘူးလို့ဒါဘလို့ပဲတားဆီးထားတာရှိရှိမရှိရှိဒီခရဝါသကိစ္စများမြောင်လူတို့ပေါ့မှာငယ်ရွယ်စဉ်အချစ်ပါအချစ်ကိုဦးစားပေးတဲ့အဲ့လိုတိုင်းတာမျိုးတွေနဲ့လည်းပတ်သက်တယ်ပေါ့ဗျာအဓိကကျွန်တော်နိုင်ငံရေးဆိုတာစစ်ပွဲတွေဆိုတာဘယ်ကလာလဲဆိုတာကိုဂါဂရဏသိဖို့လိုတယ်အခုဖြစ်နေတဲ့ဟာပထမကဘာစစ်တို့ဒုတိယကဘာစစ်တို့ဘာကြောင့်ဖြစ်တာလဲလူသားတွေရဲ့အခွင့်အရေးကိုလူတန်းစားတိုက်ပွဲမှသည်အစင်အမြင့်ဆုံးအစွန်းဆုံးရောက်သွားတဲ့နောက်ဆုံးကဘာစစ်ကြီးဖြစ်တဲ့အထိအဲ့ဒါလူသားရဲ့ဖြစ်တည်မှုကြောင့်လူသားတွေရဲ့ကြယာဝါဒစားဖို့နေရေးအဲ့ဒီအတွက်နဲ့ပဲအစွန်းဆုံးမှဖြစ်ကြတာကစစ်ပွဲကြီးတွေပေါ့ဗျာအဲ့စစ်ပွဲကြီးတွေကဘယ်ကလာတာအဲ့ဒါကိုလူတွေကတချို့ပြောလိုက်ရင်နိုင်ငံရေးကငါတို့နဲ့မဆိုင်ပါဘူးစစ်ရေးကငါတို့နဲ့မဆိုင်ပါဘူးအတော်တော်တော့လွဲနေတယ်ဗျအဲ့ဒီစစ်တွေဘယ်လိုကြောင့်ဖြစ်လာလဲဆိုတော့လူတွေရဲ့စားဖို့နေရေးနော်လောဘကြီးရင်ကြီးသလိုအဲရှိတဲ့ပစ္စည်းလေးနဲ့စားရရုံတောက်ရရုံကိုတဆွေတမျိုးချမ်းသာရုံနဲ့မချေနှက်ကြပဲနဲ့ဝါရရစ်နှစ်တွေအမျိုးမျိုးနဲ့နယ်မြေတွေသိမ်းယူရတယ်စီးပွားရေးရသိမ်းယူကြတယ်လူမျိုးရေးဘာသာရေးအရာကိုဘာသာအင်အားများအောင်လှုပ်ရှင်ကြတယ်အဲ့ဒီမှာတင်ပဲနိုင်ငံရေးနဲ့စစ်ပွဲရဲ့အခြေခံသည်ဘာကဘာစစ်ကြီးပဲဖြစ်ဖြစ်ဗျအဲ့ဒါလူသားဖြစ်တည်မှုဟာစားဖို့နေရေးအခြေခံကြောင့်အမြင့်ဆုံးဆင့်ကဘာစစ်တွေဖြစ်ကုန်တာအဲ့ဒါလေးကိုတော့ကျွန်တော်မေ့လို့မရကောင်းပြီအဲ့တော့ကျွန်တော်တို့ခုပြောနေတာကမင်းဘာကိုပြောနေတာလဲစိုးသားနိုင်ဆိုရင်စိုးသားနိုင်ပြောနေတာတခုပဲရှိတယ်ပ
ရှမ်းပြည်မှာနေနေရတဲ့ရှမ်းပြည်ရောက်သွားတဲ့မြန်မာတရအတို့ဘောကချင်းပြည်နယ်မှာစီးပွားရေးအရာကိုသွေးနှော်ပြီးတော့ကချင်းပြည်နယ်ကအမျိုးသားနဲ့ညာထားတဲ့မြန်မာအမျိုးသမီးမွန်မျိုးသမီးရခိုင်မျိုးသမီးအဲ့ဒီလိုတွေဆက်ဆက်ပြီးနေလာတဲ့ဒီနိုင်ငံကြီးမှာအခုဒီ MNDA တို့ဖြစ်စဉ်မျိုးလို့ဟိုခေါ်လာဟလာဖို့ဘူးတကယ်ဖြစ်နေတာကျွန်တော်တို့သိတယ်ဟိုဗမာကဘာဖြစ်တယ်တရုတ်ကဘာဖြစ်တယ်ရှမ်းကဘာဖြစ်တယ်ကဲကောင်းပါပြီဗျာကချင်ပြည်နယ်ကြီးကိုကချင်တပ်ပတော်ကြီးရပါတော့အုပ်ချုပ်လိုက်ပါပြီလေအာဏာရသွားပါပြီလေကချင်အစိုးရပေါ်ပေါက်သွားပါပြီလေအဲ့ဒီကချင်ပြည်နယ်မှာနေနေကြတဲ့အခြားသောတိုင်းရင်းသားလူမျိုးတွေကအဲ့ဒီကချင်တွေနဲ့သွေးနှောထားတဲ့မိသားစုဝင်တွေဖို့ရပါဘယ်လိုလုပ်ရပါလဲကျွန်တော်ကြီးကြီးကျယ်ကျယ်နဲ့ဟိုတိုင်းရင်းသားအရေးတို့ဘာတို့နိုင်ငံရေးလေသံနဲ့ပြောတာမဟုတ်ဘူးနော်ကျွန်တော်ရိုးရိုးလက်လုံးလက်စားလူတန်းစားတရားအနေနဲ့အဲ့ဒီကိစ္စတွေအတွက်ကိုအခြေခံသဘောတရားအရာဒါတွေကကျွန်တော်တို့ခင်ဗျားတို့မသိသင့်ဘူးလားမတွေးခေါ်ရဘူးလားကဲကုတ်သမီးလေးကဗျာရှမ်းနဲ့ညာပြီးရှမ်းပြည်မှာသွားနေတယ်တဲ့ကဲလောက်ကန်ရောက်သွားမယ်တဲ့အဲ့လောက်ကန်မှာအခုဒီလိုဖြစ်သွားပြီဆိုရင်ကုတ်သမီးကဘယ်လိုလုပ်မလဲအကုတ်သားကအဲ့မှာသွားညာရတယ်ဆိုရင်ရောအနောက်စီးပွားရေးလုပ်ငန်းတွေအနေနဲ့မွန်ပြည်နယ်မှာလည်းတရုတ်တွေရှိမယ်ကလားတွေရှိမယ်ရှမ်းရှိမယ်ကချင်ရှိမယ်ရခိုင်ရှိမယ်အဲ့ဒီပြဿနာတွေကြောင့်အဲ့ဒီပြဿနာတွေကြောင့်မြန်မာနိုင်ငံရဲ့ပြည်တွင်းစစ်ကိုဖန်တီးခဲ့တဲ့လွတ်လပ်ရေးဖန်တီးရှင်ကြီးတွေလွတ်လပ်ရေးဗိဓုကာကြီးတွေနော်ပြည်တွင်းစစ်ကိုဘယ်သူတွေဖန်တီးတာပါလဲလို့ချွတ်ရတော့မပြောရဲလို့မပြောကြတာကျွန်တော်ကတော့ပြောရဲတယ်ဗျကျွန်တော်တို့မမွေးခင်ကဖြစ်ပြဟာလဲတပိုင်းစာမျက်နှာမှာဒီနေ့ထိကြံနေတဲ့အတွက်ပြည်တွင်းစစ်ဒီတဦးချင်းခေါင်းခေါက်ပြီးပြောမယ်ဆိုရင်တော့ပြည်တွင်းစစ်ရဲ့အဓိကအကျဆုံးဖန်တီးရှင်ကြီးကတော့အခုမှဒီမိုကရေစီတိုက်ပွဲမှာမျိုးဆက်တွေဆက်ဝင်နေတဲ့ကျွန်တော်တို့တစ်ချိန်ကပြည်ထရေးဝန်ကြီးဖြစ်ခဲ့ဘူးတဲ့ဦးကျော်ငြိမ်းပေါ့ဗျာသူနဲ့ခဲမှာမလားပြည်တွင်းစစ်ဖြစ်သွားတဲ့အတိုင်းတာဘာကြောင့်လဲဟိုကျော်အောင်ဆန်းကိုတိုင်စပြီးတော့သတိတီးပေးခဲ့တဲ့ကွန်မြူနစ်ပါတီကြီးကိုတော်တယ်မရောက်ရောက်အောင်ဝိုင်းပြီးတော့တွန်းဖို့မောင်းထုတ်ကြတဲ့ဆိုရှယ်လစ်တွေနဲ့ဦးနှုတ်လည်းမကင်းဘူးဦးကျော်ငြိမ်းလည်းမကင်းဘူးအခြားသောနိုင်ငံရေးသမားတွေလည်းမကင်းရဘူးဗျ။ဗမာပြည်ကွန်မြူနစ်ပါတီဖြစ်နေမဖြစ်လာခင်လေးပေါ့ဘလို့ကွန်မြူနစ်လည်းတော့မသိဘူး။စပြီးတရေဒီသေးဟိုကမိုးချောင်းဆန်းကိုတိုင်းတကယ်လို့များဘူချုပ်များတက်ရှိတင်ရှာရှိနေခဲ့ရင်အဲ့ဒီကွန်မြူနစ်ပါတီကြီးကတော့ခုပါမလား။တို့ကလူလူလူတန်းစားတိုက်ပွဲအနေနဲ့တအားကိုလူချိုက်များတဲ့ပါတီကြီးစီယိုရီတားကောင်းတယ်ဒါဆိုရင်တခင်ဆိုးကြီးရဲ့အလန်ဒီကွန်မြူနစ်ကတော့ခုပြပါမလားအဲအဲ့ဒီအတွေးလေးတွေတော့နိုင်ငံရေးအကြောင်းပြောတော့မယ်လူတွေကိုလိုင်းပေါ်တက်ပြီးလူတွင်ကျယ်ကြီးလှုပ်ပြီးတော့မတောက်တစ်ခေါက်လောက်ဖြတ်ဆညှက်ဆလေးတွေနဲ့စာရိုးပေဆလေးတွေနဲ့ကြားဘူးနားဝလေးတွေနဲ့တခုခုပြောတော့မယ်ဆိုရင်လူနားလဲအောင်ပြောဖို့တော့လိုတယ်ဗျလူနားလဲဖို့လိုတယ်ကောင်းပြီဒါတွေထားလိုက်ပါတော့ဒီနေ့ဖြစ်နေတဲ့ဖြစ်စဉ်မှာကျွန်တော်တို့အဓိကစိုးရင်ကြအကောင်းဆုံးကတော့အတူတကွရှင်တွဲပြီးနေလာတဲ့မြန်မာနိုင်ငံရဲ့နယ်နိမိတ်အတွင်းမှာရှားရှမ်းပြည်နယ်ထူထောင်မယ်မွန်ဟာမွန်ပြည်နယ်ထူထောင်မယ်ကရင်ကကရင်အုပ်ချုပ်မယ်ဆိုလို့ဖြစ်ပါတော့မလားစင်ပြေပါမလားတကယ်နေဘူးထိုင်ဘူးတဲ့သူတွေသိတာပေါ့ဗျာဒါတွေကကိုယ်တိုင်ခံစားမှသိတာအထူးအဖြစ်ကျွန်တော်တို့လက်လုံလက်စားလူတန်းစားတွေအခြေခံလူတန်းစားတွေမှာပိုခံစားရတယ်ဗျ။ကြောင်းမျိုးမျိုးနဲ့နေခဲ့ဘူးတဲ့သူတွေဘလို့ခံစားခဲ့ကြရလဲဆိုတော့ခံစားချက်ကိုဘိုးချုပ်ဘူးကြီးမရောက်လိုက်လဲသိချင်ပါသိပါပဲ။တော်အောင်ဆန်းစုကြည်လည်းသိချင်ပါသိမယ်။သူတို့နေခဲ့ကျင်လည်ခဲ့တဲ့ဘဝတွေနဲ့လက်လုံလက်စားတာမန်လူတန်းစားတယောက်နေခဲ့ရတဲ့ဘဝတွေတူမတူဘူး။အဲ့တော့အဲ့လိုအခြေအနေမျိုးတွေဖြတ်သန်းလာရတဲ့သူတွေကတကယ်လို့များအဲ့ဒီလိုသူ့ပြည်နဲ့တူဆိုတဲ့အတိုင်းတာနဲ့သူ့လူမျိုးတူမဆိုရင်ကျွန်တော်တို့ရဲ့အနာဂတ်မှာအများကြီးအများကြီးမတွေးဝန်းစရာတွေရှိနေတယ်အဲ့တော့ဒီနေ့ဖြစ်စဉ်ဒီမျိုးသားရေးတာဝန်ဖြစ်လာပြီမျိုးသားရေးတာဝန်ဆိုတာကမြန်မာနိုင်ငံနယ်နိမိတ်ထဲမှာနေကြတဲ့
တရုတ်တော်ကလာတော်အင်္ဂလိပ်တော်ပန်ချပီတော်ဘလို့တော့ရှမ်းတော်ကရင်တော်ဘလို့ဒီအရေးဒီမျိုးသားတူတရလုံးရဲ့အရေးအဲ့လိုဖြစ်လို့မရဘူးအဲ့လိုဖြစ်မှာကိုစိုးရိမ်ပြီးတော့အခုဒီလောက်ကင်ကိစ္စနဲ့ပတ်သက်ပြီးတော့ပြောမစိုးမအောင်တော်သုံးအောင်ဖြစ်နေကြတယ်အဲ့တော့ဒီမှာလူသားသားနေရရှိတယ်ကိုကောင်းစားမယ်ဆိုရင်ဘာနှစ်ခုတိုက်တူးမဲ့လူတွေကတော့ဒီနိုင်ငံကြီးပဲကြုံဖြစ်ဖြစ်ကိုသားသမီးပဲဖာဖြစ်ဖြစ်စစ်ဆိုးရစစ်ကောင်စီပြုတ်ကြရင်ဘီရောအဲဒီလိုသဘောထားနိုင်တဲ့လူတွေကလည်းသဘောထားနိုင်ပေမဲ့အဲဒီလိုသဘောမထားနိုင်တဲ့သူတွေထဲမှာအလွှာတီးတီးရပါတယ်ဗျတကယ်အစ်အမန်တော်လိုင်းရေးခံယူချက်နဲ့ဘျူရိုကရေစီရန်တရားကိုရိုက်ချိုးကျင်နေတဲ့တော်လိုင်းရေးသမားတွေနိုင်ငံရေးသမားတွေလက်ရှိတိုင်းသားနေပြည်အသီးသီးမှာလက်နက်ကင်ဆောင်နေတဲ့လက်နက်ကင်ဒီအဲ့ဒီလူလူလန်းစားအသီးသီးတွေမှာမြန်မာနိုင်ငံမြေပုံကြီးကိုဒီလိုပဲစီစီလုံးလုံးလေးနဲ့အဲ့ဒီလိုလေးပဲတွေးနှောတာတွေရောတွေးမနှောတာတွေရောစီးပွားရေးကုလူဆက်သက်တာတွေရောဘာမှမဖြစ်ပဲနဲ့နေကျင်တဲ့သူတွေဖြစ်ကျင်တဲ့သူတွေအများကြီးရှိနေတယ်ချစ်တော့စိုးရင်ရပြီဒါကြီးဘယ်လိုလုပ်ကြမလဲပေါ့ဘူးလက်ရှိနာဇာကရဲ့ဗမာစစ်တပ်ရဲ့အနေထားတိုင်းတာတွေကိုအမျိုးမျိုးတိုက်ခွဲရိုက်ခွဲနဲ့သူ့လူကိုပဲသားချွန်နှုံးလုပ်နေတဲ့သူတွေလည်းရှိတယ်။အမှန်တကယ်ဗမာတပ်ပရောအာကိုပြီးတော့ဗမာတပ်ပရောဒီနိုင်ငံပိုင်တပ်ပရောဖြစ်တဲ့အတွက်မျိုးချစ်တပ်ပရောကဆင်းသက်လာတော့တပ်ပရောဖြစ်သည့်အတွက်တိုင်းလူကြီးအနေနဲ့ဒီလက်လက်ကင်ဖွဲ့စည်းရမရှိမဖြစ်ဘူးလို့ခံထားတဲ့သူတွေရဲ့အမြင်ကတမျိုးပေါ့ဗျာ။မင်းသားကြီးမလိုပါလို့ဘမ်းမကြီးထိုးပေါက်မယ်ဆိုတော့အုပ်စုကလည်းတအုပ်စုပေါ့ထားလိုက်ပါဒါတွေကအဲ့တော့ကျွန်တော်စိုးရိမ်နေကြတယ်ချွတ်ရလဲနေပြီးတော့ဘယ်နေသိမ်းတော့မယ်အဘမဆိုးအောင်ဖြစ်ပြီအဲ့ဒီလိုတွေနဲ့တကယ်စိုးရိမ်နေတဲ့သူတွေရှိပါတယ်ဗျအဲ့ဒီသူတွေကတော့ဒါစားဖို့နေရေးအတွက်ကိုပဲအခြေခံစဉ်းစားတဲ့တာမန်လူဒန်းစားတွေအဓိကစိုးရိမ်နေကြတယ်ကျွန်တော်တခုလောက်မေးပါရစေကျွန်တော်အခုပြောရတဲ့စကားထဲမှာဒီနေ့အခြေခံလူဒန်းစားဖြစ်တဲ့ကျွန်တော်တို့မိမိရဲ့စားဖို့နေရေးအတွက်တာလဲ UTV စဉ်းစားရတဲ့လူဒန်းစားအခြေခံဘဝကနေစပြီးတော့ဒီနေ့နိုင်ငံတော်အကြီးအကဲတွေဆုံးကမ္ဘာနိုင်ငံရေးပညာရှင်ကြီးတွေစစ်ရေးမဟာဗျူဟာစောင့်ကြည့်လေ့လာသမားတွေဗားရီများကျွန်တော်ဘက်ကလူမဆန်တဲ့စကားတဘာဝနဲ့ကင်းလို့နေတဲ့စကားပါနေလဲဗျကျွန်တော်ပြောရတဲ့ကလူလဲနားလဲလောက်တယ်တကယ်ခံစားနေရတဲ့အခြေခံလူဒန်းစားအတွက်ကမနေ့ကဖြစ်စဉ်လေးပဲပြောမယ်မနေ့ကဆိုရင်မွန်ပြည်နယ်ဒါလမိုင်းတစ်ဘက်ပေါ့မော့ကနင်တစ်ဘက်နဲ့ဟိုရေးမျိုးနဲ့ကြားပေါ့ဗျာလွယ်လွယ်လေးပြောရရင်တော့စံပြကျိုးသလားမှာရေးဘလူးဖွဲ့နဲ့လားမသိဘူးမနေ့ကထိတွေ့မှုဖြစ်တယ်အဲလိုထိတွေ့မှုလေးခဏလေးဖြစ်သွားတာတော့မှာစာဝန်နေရေးအတွက်ခီးသွားလာနေရတဲ့ကုန်စီကူးသန်းရောင်းဝယ်မှုအတွက်ကုန်တင်ရင်တွေအကြောင်းမျိုးမျိုးနဲ့ခီးထွက်လာတဲ့ခီးသည်ရင်တွေဘလောက်ခက်ခဲတွေဖြစ်ကြလဲမနေ့ကတနေ့လေးတနေ့လေးဘလောက်ခက်ခဲတွေရင်ဆိုင်ရလဲမအေးချမ်းမှုရဲ့အနိဋ္ဌာယုံတွေဘယ်သူတွေခံစားရတာလဲခြေကန်ကားဒရိုင်ဘာတွေကားအုံနာတွေခီးသည်တွေဈေးသည်တွေအခြေခံဝန်ထမ်းတွေအခြေခံစစ်ဆေးစိတ်မှာတာဝန်ကျနေတဲ့သူတွေအလုပ်တွေပိုလျှောက်ကုန်တယ်ရင်ကြောတွေပိတ်စစ်ဆေးမှုတွေကလည်းလွတ်လို့မရဒီဒုက္ခတွေကိုခြုံငုံသုံးသပ်ပြီးတော့မှနိုင်ငံတော်ဆိုတဲ့အဓိပ္ပာယ်ကြီးကြီးပြအဲ့ဒီအောက်မှာဇိုးရရောဝန်ထမ်းရောပြည်သူရောအားလုံးဒီနိုင်ငံတော်အောက်မှာနေနေကြတဲ့နိုင်ငံတော်တစ်ခုပဲအဲ့တော့ကျွန်တော်အခုပြောနေတဲ့စကားတွေကကျွန်တော်အခြေခံအနေစာကြီးပြောပြတာနော်အဲ့ဒါကိုဘာတွေသဘောမကျစရာရှိလို့လဲဗျဘာတွေများပြောင်းလဲစရာပါနေလို့လဲကျွန်တော်အဲ့ဒါကြီးနားမလည်ဘူးဗျဘာတွေများကျွန်တော်အခုပြောရတဲ့အထဲမှာသူများတွေလည်းပြောနေကြတယ်လေဗျနားတော့မနားဘူးချွတ်ဆိုရင်လိုင်းပေါ်မှာမစင်းဘူးကျိုးစုံရဲ့အစိုးရကိုအဟွာပဲထင်တယ်လို့တိုင်းဆဲနေပြီ။တပ်မတော်လည်းဒါပဲထင်တယ်လို့ပြောနေပြီ။
cenderung sekarang mah air semua lu deh. Kisah yang mulai panya panai lu tu boleh macam apa lagi? Dua mahu cenderung lain lu nama cai dah lah, ya bilai ya malah. Cenderung tan tua dah macai dah lah. Tiada arah arah cenderung mana mana ada kau boleh dia. Belum kita tahu. Ludarai mah fitri muiya, kau boleh apa dah dia hari sini. Kau yang si muna ku, kau yang pada ini kau zau ni ku, belu zau ni mah bukan sokara, bebala we mah macai ku, kau macai tu mah ada macai ku, ura pada ni pada lu le, ngaru ye pada ini kau zau ni ku, belu zau ni mah tepat zau ni bukan sokara, ngaru le macai ku, tapi mah ngaru a, tepada ane tepada, lu mewat mewat ni tepu, lawu dah mau de, kau main di dia ane. Ubiqa biubiro, tu bada tu kau gue me, tu yusane tu, kau bada kau kau gue me, kau yusane kau subiro. Lalu yura mau deh nyanyi Yesus laga, kau ne bapa deh bada tiaw ubiqa biudara. Ero doye tengari malle, narkuwa doye bada I gawzau ni malle, doye dalni ga sau uri malle, doye jenaya kanyudara, kanyuje kau gue yungji mudi malle. Betul mah, betul juga. Aku lawan dia ni. Nanti dia apa lah? Biar dia pilih mah jauh. Kau baca jauh kau biar mah. Kekau ni, mana lima mah? Bari biar bi, bari cip biro, bari weban ini bari lawan jara. Lurah penyiasat ni mahu. Lima mah dia lu biar bu tu, betul mah biar tau. Di jauh ni aku ini le web. Time eh. Kebah mila lu tangan cahaya lah mahu bener. Kau macam ni lah, cik mah, mito ke, daro ke, jangan dada piu ame kisah, piu piu ame, sanjeng ame kisah, sanjeng ame, taukan ame kisah, taukan ame, engah mian arah. Kalau di lain mama, cina garo, lain luar biso ye, cina tanah cik dia beri tadi ni, sahaja le, acik mah le, alam cina beri dia kan ada, cina kau mana macam babu. Cenderung apa purusin ni dia, purusin awak mah cenderung apa totogu, bodoh apa dah mah, mujur selau si dia purusin ni. Mianah tu lah ya, di mana ni lu, nausau, tepat kat kelia koyak naku layu, mula yu je petat deh tu. Cenderung kawan ni, cii biro, mianah ipi biar biro, ye ni apa bahve ni, cama baziru, cana baziru, ha berdui mengalaba, pawai mengalaba cenderung bodoh apa. Pajau lah tu ada, lu dah fikir muka, lu kau ini dia apa? Tu aje ye, tu pasang ye. Adik aje ini sura hal itu a, tersakam, tersakam manti dah aw. Cenderung ye buaya di muka, sebo ni ni aje mah. Di lain mah, temane aje pelan le, adik lu a, temane dana ye ala. Tu je je ni lemah, tu narau ni narau lemah, tak tu ye kubai lu lakwe. Ayo cenderung aku biar ni aje mah, cenderung aku biar ni sekarang, pajau biar le sura. Di negeri ni ada yang dah iu, cenderung barai kau tahu ni leh soye ni jar. Barai awen ni leh soye ni leh, cah barai ni leh soye ni luli, mianji ni. Aduh, cenderung biasa naga, bodoh barai, tangga rojin tutu, kubah barai tangga udah tangga lau mah biro, kubah barai tangga rojin tu mian tigo, nebak sah naik nadi, cenderung biasa nadi mianji. Cenderung biaya lah, mian sih dia. Ayo dini sekarang ini mah, cenderung tiap hari biaya sekarang bo, dah? Cenderung tiap hari biaya lah. Jadi leh wadah nama bahu. Ho lu nace, ho yusa, di yusa, arah itu jadi wadah nama bahu. Cenderung aku dek tu obah biaya lah. Arah bahalai solo. Menom ini sekarang ni biaya mesuhi no. Kadang kadang biro, thamita na angka, mema meyuben ni nai dahua. Cenderung nae kuar eh tuh. Ho ni bagal eh, ni baga, orang dah lulus kita dia ni, mewah dah tadana, esah dah tadana, bayi dah tadana, dah tu tuh wadana ni, mana ini ni tengari ule, so apa kah ni dahu, macai ku, hari bagal eh, hobi bu bare tengari u, so apa kah ni dahu, macai ku, tengari, kalau yang na purusin, si kau ni siapa, tua dah bang, si kau ni siapa, teragam si kau ni siapa. Naga mah, yang ada fiti di komando mial.
လူတို့ကိုတင်ပြနိုင်တဲ့အခြေအနေမျိုးရောက်လာတဲ့အချိန်မှာဆိုရင်တော့အဲ့ဒီဘာသာတရားနဲ့ပတ်သက်တာတွေဒီနေ့ဖြစ်တဲ့အခင်းချင်းတွေပြောပါတော့နော်အခုကျွန်တော်ပြောချင်တဲ့ကျွန်တော်ရဲ့ဥတီချက်ကကျွန်တော်တို့တွေဆိုရင်နေကြတယ်ဒီနေ့မြန်မာနိုင်ငံရဲ့လက်ရှိပဒရီရှိတရားနိုင်ငံရေးနောက်ဒီနေ့နိုင်ငံရေးဆိုရင်ပတ်သက်လာတဲ့ဘာသာရေးတိုင်းတာလူမျိုးရေးတိုင်းတာတွေကျွန်တော်ပြောတော့မှာအား
yang kong suya lu kebaga selau piang kokan laya de. Ache ni ne, ense tai buwe ne, dine che ni ne tchaji babia. Agu, lene apa kai raru, lene wenge raru, lene biu tau naru, tali di utru biyon. Ari che ni do maro, yamane ngama, si tai ne tai me shide. Tong bai dai ne, miok bai dai ne. Ari si tai ne tai ne, shide tai yin li, nene li te ama. แต่ยินไล่ปงกันเนี่ยแล้วซุตองบายใต้สุดแล้วถ้ามิงลาลงไปกูยังงูเนี่ยนี้ซุสิตายกูเอ๊ะเสียงอ่ะถั่วลาได้เกยดีโอเรียวนยอกไปเล่นน่ะดิอยู่ซองคิดตาตึงสีดวาได้ผิดที่ประมาณสิตากะแจ้งขันพี่รอไอ้ฉินนี่ซุยอ่ะลุกขึ้นเอาเปลี่ยนตรียาบ่กูฉินนี่เนี่ยชาสิเว้ยโหรอ่ะบ่ใช่บ่ใช่ไม่ใต้ยินเลยดิแท้อ่ะมา กระเชียบูนอสายนู่นักข่าวเกี่ยวกับอะไรเกี่ยวกับนักการเมืองนี่ตาองค์ใจเย็นปีใจเย็นนะใช่เด้ตายเลยนะตายมาใช่เด้เอ็งอาลีเทมามาแต่ยังไล่ปงกันวิปยันตายแต่พี่จีไปเล่าเจ้าเสียงของเอ้ากูแต่ยังไล่ปยันตายแต่ยังที่ยังมาไม่ใช่ทีนี้ผมว่าจะบอกว่าแต่ยังจะพูดไล่ปงกันวิปยันตายนี่แต่ยังโคตรว่าลูกทุกคนมีบุตรก้าวสาวนะ อาบูมูบูดูเขาสาวเนี่ยเพื่อนนักการเมืองยาร้อสุยาอุปยันตายนี่วิสุเร่พี่อายุดีนี่คุ้มมั่งสิบ่าวอ่างเงี้ยบ่าวอ่างเงี้ยจะรู้เลยพี่เอ็งอาดีพี่รู้มาไม่ใช่โหรว่าเช่นนี้เนี่ยกูเช่นนี้เนี่ยนายนายมีพี่คนนี้ยาร้อแต่ชาติบ่าวเนี่ยยังงูมีเราไหมน้าสาวที่เป็น เมื่อมาเขาต้องดูเขาอะไรอันนี้สาไลก์เอฟเชก้ายังงูมีอะไรสุบลาวลูร้องเลยกองบักก้ากูรู้การีตัวบุนีตาตาต้องกูบักก้าเลยด่ากี่ยันตะบงอพยพตัวเร่จับรัวไปกี่ยันตะไรกันใจยังไงไปพี่รู้เส้นลาบีพี่บักก้าเส้นลาบียังงูมีมาเมื่อเราลงเลี้ยงเว้ยจะคู่ไปอันนี้เอเซย์มาชีดีเร่กี่ยันตีอยู่เรียนเล็ดเทม่า อันนี้เลี้ยงเวียนนี่แล้วเปลี่ยนเลี้ยงเวียนที่เราเนี่ยมอดารุบารุบอ่ะนะไอ้เราตอนนั้นมีอะไรบ้างสิลูกเมื่อเราลงเลี้ยงเวียนจะคู่เทียนนี่บิดอ่ะซาลาอายาโดสิ่งที่เรียกเสียบยองบัวซาบิดอ่ะซาหน้าเอกาที่จริงจังด้วยเรื่องกาละเมื่อเราลงเลี้ยงจะคู่ไปแต่ยุบสาวนี่ด้วยสิ่งเดียวไอ้เชีย ได้ยังไงปงกันล่ะไอ้เฉยมาจะรู้ดียังงูมีอะไรเช่นนี้เนี่ยมาได้เปล่าไอ้เฉยนี่วะเนาะแต่ฉันนั่นแต่จีเรตุเรียวฉันนั่นสัตว์แต่ตุเรียวที่เกิดจากยังไม่ทารุ่มยาวเลยไม่ทารุ่มยาว ตั้งรัวก้าไอ้เฉยมาพาพี่ลาเลยสิโรเมียวไปได้มาตาวันจ้าเนี่ยได้มูอะกูตั้งรัวมองวันได้มารู้เสด็จมาเนี่ยพัดลายเองอันนี้มาดันเองกูเฉยดีสิโอมาแกที่ยาที่บิดอพยัญชนะพัชเนี่ยดูดีไอ้มาชีเลยไหมเนี่ยตั้งรัวเราเทงเทงทำมาไปเมียวไปได้มูอะไอ้เฉยมาบุมุยจ้อจ้อตาวมาได้มูอะบุมุจ้าอ้วงเดอ้วงเด ผมจะเนี่ยว่าเนี่ยเมื่อไปไหนได้มูนี่เนี่ยสิ่งนี้เนี่ยผมมีจ้าจ้าบุอันเนี้ยยังงงเสียงข้อวิ่งเนี่ยตาวไม่ได้เสียได้มูผมมีจ้าอ่างเต้นเนี่ยตาวมันชัดเจนใช่ไหมนะ
Adi cima, ai time muiya seniya. Ai doa, bujuk sampai doa ne. Memiu mata tu sih ni le. Nasib memiu kini dia tadi ne sudah cima. Bumi jauh jauh seni, tau mai time atau awak nak tanya awak ne? Time muiya seniya. Adi kini dia tadi lagi memiu mah, payment dia cima. Soya ni ne, balap bilai alas lor. Bujuk sampai doa ngu, kerja binai bagu, tua gue pude, nale mutuhu, bumi jauh jauh ya seni time muka doa ngu, di bagu piayu deh nale mutuhu, nale muna kuti luka ya, cincat ini, nampak esai mana ya lah yang gue mula, soya ne, soba ui usau ne, kini dia ku jambi buat, soi nu jalan, time soi nu buat piat, pelau cincat ini lezra. Ayah siapa, no? Jika yang ni piang la le, ia kita piang bau mau piang. Ayah piang bau mana piang la le, bermata nak kita yang. Hello, bukan lo ni ni piang, wei piang macam soi no, cakau ni bo, tikau ni. Hari mana ni? Bukan mihati jari, tiada tu jari, awasan tu dia jari. Nama ji bokul ni, adi. Mihat temai uye, kebahati de, ini tak wei jari, buat bau la kerja. Jadi apa yang nak? Di negeri ni dek cina ya, ni dah iba. Pemandap ramah, tanya lagi punggah ni tanya macam siu. Tanya lagi punggah ni tanya macam siu. Baru ubi ayam kapiro, nguluang nguji luaji, kudu biarai ni, ha? Kau mai mana nol ni juara ni nol suang, baru kan saja di negeri baru lubian ni jalan. Pidu dia, lunai lunai sama tak jauh lah. Jadi orang ramah orang ni kau nama. Di pisah ni, oh, dah amankan pisah ni. Pioran ye lah ni, waktu zaman ni daya ini mahu, zaman yang nasib tu hilang mahu. Tapi langgau awi le, tambah berapa ni dah le mahu. Longer le, muzat kuliah si mali. Memandai ngan mata ke pikir le, yang om soya lu mizun dua lau de, di esai type boi ya, tambah ini type boi. Pemandap bro, enarai mah pelau ti, gulu soya belu biojam. Udah nasi tu, benih asoa bihat, nabi roh tik tu, terlayu itu terlayu itu tapi ngau ni cene jaro. Yang tu ayah aw, baru ni sok oh ibari lalu ni jaro. Elo alam dari tham aga, kau saja malu ya. Eri asin dalaran tabro ma, sibin yari total lara bersih de. Lena kaya ni buat ibu ni total lara bersih de. Soyo warar kuam sih. Adi cene zoi de ma. Nasib orang cina ruah biasa ni sekarang luyen apa leh solo. Di negeri tu, lawak yang biasa nak lawu line be. Yang mana yang ini betekai be. Nampi ada berkah, cuma kita pun pengen jamu. Biasa ni yoda biasa bu. Kuda mau butong be suayu ne. Si ni leh tabro kau zau ni, nengen orang cikai ni. Lepas ni lawu ni ada, lawu ni tapuai ni, sejat dia. Jadi cuma si dia ni ne. Tulu kau betul lu video, soyau, panen, naik biarai, saya biarai, holu kalau tu biarai, dilu dah lu biarai, tipai ni dek kau pai nuah oh, adi lu ni, adi lu siapa sih dia besar ini, adi lu tenai lu ni dah, kami aru jumnya lah, jauh dari berbiar jene, adi lu biar, yoyo le biar mesoi no, situ ya tu boh ma, bama tak berodi, yoyo ye. Jauh jauh ni sendiri, ati dia tak malu yah de, domu ati dia tini yah tini de, lusia ni de yang tu go, lengai wayau takai thotau cinta ceh, aku di bilia de lalu ni sura jauh jauh sura, kaya apa, sejauh jauh ni lalu je lalu dah lalu, ada iu teni jine mea, oh yang sain tak boleh de, nampi tak iu tak boleh de lalu mea, tak kekai ni lola. Tak berubah, bahari pun ni lola. Kelai, sini, lai do. Piatan arah, piatan arah ya, sini lah. Sini dia piatan arah itu, kelai, sini lai. Sempit itu lalu tuah mekisadi. Lepas itu tawon tansau ni do. Nah, tawon tansau ni do. Ya si agan just ti. Etro lalu ya. Etro lalu. Rumah pemain mana orang pergi yang betul?
ไปไหนลูกไปยืนเต่าเลยจ้าไอ้รถได้ยินเดียวขาเลยชัดเจนไหมตั้งบริบูรณ์เว้ยมันนั่นเป็นอะไรไปเนี่ยบริบูรณ์ติดขาเราไหมเว้ยมาถึงแค่เว้ยยังงงอยู่กูไม่ใช่ไม่ใช่ไม่สุดท้ายเลยนะได้ไหมสิเจ้าเทียมมาแต่ยังเลยสิ่งที่มาเทียมมาก็ลองไอ้แต่ยังเลยเทียมมาแต่ยังไอ้แต่ยังไอ้ป้องกันไม่รอดเปลี่ยนใจได้เลยพิสู สุดท้ายแล้วเนี่ยเขาสูงเลยไม่ก็ล่าลงเลยเงินเลยไปอากูนี่อะไรเช่นนี้มีอยู่หรอมาเราสูงเนาะแต่ยาตัวสิทธิ์เนาะเอาไว้ขนาดไหนเช่นนั้นสิบ่าแต่ยาอุดยาเนี่ยไม่ใช่อุศวิมแต่ยาตัวสิทธิ์เช่นนั้นเอาไว้ขนาดไหนตัวพี่เนี่ยจะอะไรจะมีอยู่เอ็ดคุณว่าสิเดี๋ยวปู่พี่มันยิ่งอยู่ไหนหนอมาแต่แค่มันเดียวมีหนูเลยแต่ฉันพี่ชิบปู่กูเลย แล้วในเรื่องมีเราไม่เจอปู่พี่เราเสียงมันเปียกจ้าบุรอดาริโรนั่นเองยืนจีเดตัวเองไม่กลัวบุแล้วสิในท่าที่กองทุนในท่ามหัวเองเรามาโซ่ทุนที่ยาวตัวไม่สวยเรามาคุณตาขันตายาวตัวไหนบุแต่เราสู้เราจะไม่รู้เว้ยไม่เห็นเลยกันยืนดีที่นี่มาเต็มรูปบุไอ้เราจะเนาะดาริโรนี่ก็ชอบมาช้ามาบุ บาลีอ่านยังนี่จ้าอะไรน้าสาวจะนอนจับพี่พี่อะไรไหมเบียแกไอ้โลนไอ้ใจใจไอ้ใครใจไอ้เนี่ยบอกเบียเราสู้พยายามจีมาประมาณจะบอกเบียกันคันเส้นนี่เนี่ยเป็นเส้นวิโดยิ่งใส่เนี่ยใช่ไหมยังดูเบียกันนี่ทุบเอาละพยายามจีดึงหามีเทมวิโดนะ จะนั่นไม่ได้หรอกปกติอยากเที่ยวมาเบียร์เราอยู่อ่ะไอ้ใจมัวใช่แน่ที่เบี้ยนี่ปกติมันนี่มีอันตรีขันใต้ผู้เรามามาเส้นเราปกติเนี่ยคนทำไมเวรแต่นับเป็นสกุลเราแต่นับเป็นอะไรอันตรีขันใต้เราไม่สกุลสิ่งนี้สวยบีบีไอ้ใช่มาผมวิจารณ์ว่าอะไรใต้มูนี่เนี่ยเอ็นยี่นี่อยากได้ยังไงเอ็นยี่นี่อยากอยากสิ่งที่อยากบุบุยที่อยากบุ อันนี้ยังงงอยู่เท่าเวลาเราเนี่ยนี่จะต้องทำอะไรเกี่ยวกับเรื่องกูล่ะมาสวยเนี่ยตัวตั้งแค่ใครในบีบีอ่ะยินดีอยากเช่นนี้เฮ้าพี่ชายจีบ่ะพี่ชายจีบ่ะแต่แค่ยังมาในงานมาเล่นด้วยพี่แค่เนี่ยแต่พอมีอาสวะเนี่ยตัวเนี่ยยังไงเนี่ยทำไมสามีน่ารีเช่นนี้เป็นที่สุดอะไรสุดหรอพี่ชายจีบ่ะคู่กันอะไรประมาณทั้งหมดดี เราสู้ปกโอมาหรอกเด็กขันมีปกโอกันไหนเราเรียกที่แต่นับเป็นคนสู้ไปหรอเด็กขันคู่กันบูทีด่าเราชาบูดีซาเต็มีไอ้เช่นมาไต้หมู่ผมวิจารณ์ว่าเลยตัวนั้นมาชินเลยเอ็งยี่นี่อาบุยอยู่ยังงงอยู่เท่าเวเนอันนี้ก็อันนี้ก็ตัดดาวอันนี้เกินดีอยู่ในคู่เวลาไหนเอาลูกตัวไปหรอพ่อคุยพี่สิใครลูก อันนี้ปุ๋ยอะไรตัวบีทัวตัวบีบีอะสิเอ็มอะช่วยได้เลยเจ็ดขั้วนะทัวตัวบีบีอะกูเชื่อเนี่ยไอ้เราสู้รู้ละกูเชื่อเนี่ยไอ้เราสู้นี่รู้ละกูจะนอนไล่ลุยในน้ำปากกาดันอีจ้าละ ตัวนี้จ้าละเว้ยตัวลุยยานี่เลยแกเปลี่ยนเบี้ยวไหมน่ารักเปลี่ยนเบี้ยวไหมเช่นนี้พยายามจีมาเราสู้คันเส้นนี่เนี่ยตัวบีคู่กันอะไรประมาณตั้งหมดดีจะพักกันเองดีว่าในวิโรพยายามจีอยู่เต็มละวิสุเอเช่นนี้มาปกโอมิโอเราว่าอัตเตกันมีคู่กันบุสิ่งไม่ใช่หรอปกโอเนี่ยคนไม่เว้ยแต่นับเป็นมิวตัวบีโร อะไรอย่างนี้วิโรอัตเตกันคู่กันบุไม่เลยเบบีบีโซเบชเลยจ้าบีโซไม่เลยยาบีไอ้ใช่ไหมใจมัวบาลูเลยสุดหรอต้องไม่ในใจมัวตัวเองเอ็นยี่นี่อาบุยเดียวกูยังงงเนี่ยเว้ยเนี่ยตระหนักเสียงตะบงในกูละมาโซยเนี่ยตัวพ่อคุยพี่สิใครในลูกอะไรเอ็นยี่นี่อาบุยเนี่ยเอ็นอาดส่งอ่ะตระหนักพ่อคุยบุทัวตัวบีบีอ่ะช่วยได้เลยเจ็ดขั้วเนี่ย ไอ้เจ้ามาพวัดดับรอนี่เนี่ยสุยานี่เนี่ยบาลีพิเศษอะไรสุดหรอเย่บอกอยู่เอ้างาดองหรอ
สิกูลาเนี่ยสรุปติบิ่มแม้ลอลอเซ่เนี่ยไปยောက်နိုင်နေတဲ့အတွက်ပကိုးမျိုးထဲမှာရှိနေတဲ့လက်နဲ့မဲ့ရဲဘော်ဖြူတွေကိုလက်နဲ့တတ်ဆင်ပေးတယ်ပကိုးချင်းထောင်ကိုခွင့်ပြီးတော့အင်အားတုံးရလောက်ဒီတပုံးလေးကိုပြန်တိုက်လို့တဲ့ဆန္ဒရှိရင်မင်းကမင်းဘာတကိုးပြပြဓမြပြပြထွက်ဆိုပြီးတော့ချက်ချင်းပဲအဲ့မှာတာဝန်ကျနေတဲ့တရင်မှုတယောက်ကအဲ့ဒီရဲဘော်ဖြူလက်နဲ့မဲ့အင်အားနေရလောက်
ချင်းမျိုးစောက်လုံးညိုရေးစက်သားတွေအနေနဲ့တာဝန်ပေးလိုက်တယ်ပြီးတော့အဲ့မှာចောင်းသားအင်အား100ကျော်ဟာလေအဲ့ဒီသဘုံလေးကိုတိုက်ဖို့အတွက်လာပူးပေါင်းတယ်ရေးကြီးတွင်းနေတယ်ဆိုတာအဲ့ဒါကိုပြောတာဗျာနိုင်ငံတော်ကြီးကဲတွေမှာလက်ရှိအချုပ်ချာအာဏာ3ရက်ကိုလက်ဆုပ်လက်ခံထားတဲ့နာဇာကအစိုးရအနေနဲ့လုံပိုင်ခွင့်ရှိတာတွေလုံလို့ရတာတွေရှစ်သမိုင်းမှာလုတ်ခဲ့တာတွေအောင်မြင်ခဲ့တာတွေအများကြီးမြန်မာနိုင်ငံရဲ့စစ်သမိုင်းမှာဒီနေ့အထိသွေးတွေတောင်မချောက်သေးဘူးရှိနေတယ်။ဘာတွေကိုချောက်နေရမှာလဲ။ဘာတွေကိုစိုးရိမ်မှာလဲ။အဲတရားသောစစ်တီအောင်ပွဲခံနေဆိုတဲ့နေရာမှာဘာဖြစ်လာလဲဆိုတော့အဲ့ဒီချိန်မှာဟိုမှာလဲတိုင်းဘူးကရန်ကုန်မူဝင်မဲ့တရားကိုဖောက်ခွဲဖို့လွှတ်လိုက်ပြီ။အဲ့ဒီချိန်ကြမှာဝေါ်ရောက်နေတဲ့ခုဆိုရင်တော့ဘာပြောမလဲရဲတပ်ရင်းပေါ့ဗျာ။ရဲတပ်ရင်းဘူးကနေပြီးတော့စစ်သားတယောက်ကိုဘကောစပိုင်းနဲ့လွတ်တာသူတက်ရောက်နေတဲ့အကြောင်းပေါ့ဗျာလွယ်လွယ်လေးပေါ့အသေးစိတ်တော့ကျွန်တော်လည်းမပြောဘူးဘာဖြစ်လို့ဆိုဘေးရတားဆေးကြီးတို့အဲ့ဒီစပိုင်းနဲ့လွတ်လိုက်တဲ့ဆက်သားကဘကောမှာရှိတဲ့ခုနဆုတ်ခွာလာတဲ့တယင်မူးနဲ့ဆက်သွယ်ရသွားတယ်ရသွားတဲ့အချိန်မှာတယင်မူးကဗာတိလိုက်လဲဆိုတော့ဟာဒါဆိုရင်ဖျားကြီးကိုကင်ဒီိုတွေမသိမ်းရသေးဘူးမသိမ်းရသေးလို့ဒီဝေါ်ရောက်နေတဲ့ရဲတပ်ရင်းကလွတ်လိုက်တဲ့ဆက်သားကစပိန်နဲ့ငါတို့စီရောက်လာဆိုပြီးတော့ချက်ချင်းအသည့်တရားတစ်ခုရလိုက်တယ်။စစ်ရဲ့သဘောမှာနှစ်ဖက်ရင်ဆိုင်ထားတဲ့ရန်ကန်ကခုဟာရုပ်ရည်ကကြောက်ပြီးတော့အသွေးခုနဲ့ဝင်ပြီးတော့အမြင်တစ်ခုမှားပြီးတော့ခိုဘက်ကလည်းဟာမရတော့ဘူးငါတို့တော့အစည်းခံအားပဲဆိုပြီးတော့ပြန်ဆုတ်တယ်။တစ်ဖက်ကလည်းဟာမရတော့ဘူးငါတို့တော့အစည်းခံအားပဲဆိုပြီးပြန်ဆုတ်တော့တကယ်ဖြစ်စဉ်အမှန်ကဖျားကြီးကိုဗမာတပ်ဗရဝါလည်း KNDO တွေဝင်စီးပြီဆိုပြီးမရတော့ဘူးဆိုပြီးတော့ဘကောပြန်ဆုတ်ပြီးတော့တနပ်ပင်ကိုနောက်ဆုံးအသေးခံခံစစ်လုပ်ဖို့ဆုတ်တယ်။ KND ကလည်းအဲ့ချိန်မှာတဖက်ကဗမာတပ်ပရောဘုရားကြီးကိုတိမ့်မိသွားပြီ။အဲ့ဒီလိုအမြင်နဲ့သူတို့လည်းပြန်ဆုတ်သွားတော့ဘုရားကြီးကဒီတိုင်းကြံနေတာ။ဒါစစ်ရဲ့သဘောမှဖြစ်တတ်တယ်ဗျ။ရန်ကန်ကုမှာနှစ်ဖက်လုံးကအဲ့ဒီလိုထင်မြင်လွဲပါပြီးဆုတ်သွားတဲ့အချိန်မှာဘာတစ်ခုတရားတော်စစ်ကအောင်ဝဲခံလာလဲဆိုတော့လက်ဦးမှုရလိုက်တဲ့ဗမာတပ်ပရောဒီချင်းခါမီခုနစုစည်းထားတဲ့အင်အားတွေနဲ့ဖျားကြီးကိုအပိုင်ဝင်သိမ်းပြီးတော့မဆုတ်တန်းခံစေအနေနဲ့အဲ့ဒီမှာပြင်လိုက်တယ်။ကဲအချိန်လေးကြီးကအဲ့တော့ဝေါ်မှာရောက်နေတဲ့ရဲတပ်ရင်းကလည်းဖျားကြီးမှပူပေါင်းပြီးတော့အခိုင်မာတခါပြေဘက်ကဆင်းလာတဲ့တပ်ရင်းတွေကိုလည်းဖြာပုံတဏ္ဍကငါကလမ်းထဲမှာဖြတ်တိုက်ပြီးတော့အောင်ပွဲတွေရတယ်။တောင်ငူဘက်လမ်းကလည်းထင်သလောက်ကင်ဒီကမရတော့ဘူး။နော်ဆိုင်တို့ကလည်းကချင်ကတော့ခူလာတဲ့နော်ဆိုင်တို့ကလည်းနောက်ဆုံးပြောရမယ်ဆိုရင်တော့အင်းစိန်မှာရှိနေတယ်ဆိုပေမဲ့အင်းစိန်မှာဘာကြောင့်အသေးခံကောင်းပါပြီးတော့ကင်ဒီကခုခံနေရလဲဆိုတော့သူတို့အတွက်ဆုတ်လဲယူစားလဲယူချင်နေဖြစ်သွားပြီအဲ့ဒါလေးကိုလည်းသတိထားရမယ်ကျွန်တော်တို့ဘာကြောင့်လဲအင်းစိန်ကထွက်လာတဲ့လောလောလတ်သဘုံတွေကတားတွေမယားတွေကအင်းစိန်ထဲမှာရှိနေတဲ့အတွက်ဆုတ်ချင်ပေမဲ့အနေထားကြီးကဆုံးလို့မရတဲ့အနေထားနဲ့အသေးခံပြီးနေနေကြတာအဲအဲ့ဒီချိန်မှာပဲခုနပြောသလိုပဲဝေါ်ကနေပြီးရဲတပ်ရင်းကလည်းဘုရားကြီးမှစုမိသွားပြီခုနဘကိုးရောက်နေတဲ့တပ်ရင်းကလည်းတနပ်ပင်မသွားတော့ပဲနဲ့ဘုရားကြီးကိုလက်ဦးမှုရအောင်လို့မဆုတ်တန်းခံစေအနေနဲ့ပြင်ဆင်နိုင်လိုက်ပြီအဲအဲ့ဒီမှာစစ်ကောင်းဆောင်တွေရဲ့ဆုံးဖြတ်ချက်ကိုနော်ဘာမှမဟုတ်တဲ့လမ်းပေးရကလေးကဝအောက်ကြားမျက်ပေါက်တွေကဘာလှုပ်လိုက်ပါညာလှုပ်လိုက်ပါအလွယ်အလွယ်လေးလိုင်းပေါ်မှာအာသီးရောင်နေတာတော်တော်ရွံ့စရာကောင်းတယ်ဗျသူ့လူကိုပဲသားလားတွန်းပေးဆွဲယူလားဘာမှတော့မသိဘူးလူကြီးတော့စနောင်လေးကမထွက်ဘူးစီရေးကိစ္စတွေရဲ့တကက်အရေးကြီးတဲ့စစ်ကောင်းဆောင်တွေရဲ့ဆုံးဖြတ်ချက်တွေတစ်ချက်မှတိန်လို့မရတာတော့မှအထင်မှားမြင်မှားလေးတွေနဲ့ဘလောက်ထိအချိန်နေဆိုးရလဲဆိုတော့ဟိုမှာရန်ကုန်ဝင်မဲ့တရားကိုတိုင်းမူက
跑快开来的，人家那不有 ，Google 了 ，Hello 了了没有呀？我原来来嘛八娃的多，阿里在那跑回来，八的屁股嘛，对待起嘛，活多的呗，啊，那那那过年啥节目啦？过没打住西大里了嘛？过没来路？没一把打的，两把打的呢？啊，没给啥的呢？哥哥来了，不听来，不听来，骗你的，不杀个。妈把我们家做，爸把我们家做，大文娱乐的，大不了亚细的哦。白皮娃母娃不如老大，白大妈母娃不如老大，白大母娃不如吧？少吃少吃的少不要呢。他们家娃来的，娃来，阿拉有哪个人家了？少吃不吃有呀？给爱情嘛，到买单大母不母一叫做你呢？没伢个来后没票嘛？给你我再看哪的你呀嘛别，啊？为了他妈嘞，没个背来路，他老跑快没？人家你也不一样嘞，多呢。估计路还路老些嘞，不是不？我也老来嘛吧不？阿里手表钱表嘛，阿里绝对也不是嘞，不咋过，没几张吧？没说不路手表不来。他不会再开那么不呢？路段间路龙路把娃龙米了，过少开少，那个人呢，那边皮阿背进来呢。哥哥哥，把一路路、娘一路路搂你来搞，首先是点输赢，输不下去过，爱带木不如搂我们。哎，现在是这么一条了嘞，刘英武，那破案的石头不是的，不老可开来说的，我跟上面有很多输赢要的，啊，把搂我来说了，干嘛个人阿里刘英武？都啊没啥，你知道吗？跑快步，不落步，变瘦步，没啥也耽误了嘛。头，为了耽误来车，连人我背不了，把那娃来车了。好嘛，阿里一年的也不一样，爱知道不？买的生米的比，买的生米的比，把包边标拿包过嘛，买的生米的比，阿里车嘛，连人来歪了。哎，对了，到你了不？哎，你今年也不一个那个哈，连了外呢，连土山的收了，起来的钱嘛，连不完的，但不累拢表家了，后面的表那么不忙，连不完的，但不累拢表家了，啊，都压一分起来的，这路的路呗，不压几个，不嘛打不着个，再把压起来比，拉跑快些，没路了不，偏收快了收嘞。好，明拉罗曼尼的泰姆也没个，雷爷呢？那三月过，泰姆的泰比比啥不一样的，请你做。我把棉皮的扔了嘞，把的皮的扔老倒霉，那地哦，棉衣的哦，皮的压了。那个呢？呢，泰曼皮都的哦，他说，最可喵喵呢，大王他上的压的，龙牛一打破问的是地的，苗起的。曼迪亚路拉杜的身体都老早吃老熬，那些那面，巴黎老表一巴黎表呢？妈了，哪个表了的？妈了，妈你跟我来一样背的，西边莫吃个家，面了一样背的，俺说西边嘛你了，再得了不吃路亚的，再得了木生路亚的，再得了老路亚的，没那么个阿达呢，大面俺都搞得不着，我表的那个，那个呢呢？啊，古表呢？大家，那个呢？呢，哈，大不了呗，表贵了呗。那片买的那个楼，他帮你带了没？把片楼安了的，片草好山楼为了。那个呢？呢，栋楼造差哦。楼里的路表不表？那看你家大嘞。靠，打了毛豆呀！毛大有毛了吧唧的呀，罢了，多培养培养呗，看爸爸，看伢都过那个，阿里那个也没啥有，别再多年那天罢了路了，罢了，别的人呢，爸妈带不着呢，不包带嘛呗，你妈那个一脚没撇到嘛了，没撇过了嘛了，带不着没撇到嘛了，伊拉苗辈的老那边，知道阿丹丹表呢咯，知道阿丹丹表的嘞，
ทำไมเราไอ้ไต้หวันเนี่ยมาบุกเข้ามาไม่ยากอะไรยันตุเต็งอะไรมีอยู่บ้างที่มาเลยบาลูลูมาไม่ยากหรอกฮัลโหลลูกสาวเลยไม่ใช่บุพ่อมาเลยเชนี่ยาพยองยังเชื่อไม่รู้แต่เราพ่อเขาบุพ่อเขาเอ็มซีเลยไต้หวันเนี่ยเขาชี้ทางไปมีเอ็นยี่นี่อาบุยอะแต่เมื่อกี้เราเลี้ยงบ่สายตั้งบุเนี่ยเทปีเดียวเลี้ยงเนี่ยพิษาไปเลยอะไรเชนี่มีอยู่ สุดท้ายนี่ละเลี้ยงวันนี้เป็นอะไรไม่รู้ไม่อยากที่เนี่ยพ่อมาพ่อเนี่ยรับผู้แต่เช็ดเต็งลงไม่เอาพ่อพี่ลูกตาวันจริงๆมาทันสองนี่อะไรแต่ไม่ตัวไม่ดีพี่อาจีมาสูบยาไปนี่แหละดูดิวใส่น้ำเชฟพี่เอากงได้ขาดที่ว่าเอาคุณลูกยาเราได้พี่กูคุณลูกยาเราได้เชนี่อันนี้วิโดน้ำส่งเย็บอยู่อยู่เอาบารีพี่นี่ละบารีต้องส่งนี่ละบารีต้องปูนี่ละ ที่ได้มาแล้วขันยาโรมาละอยากให้พี่เนี่ยมาอะไรเอเนอร์จีโอมวยโลโคฟีอานาโลโลโอโคเรียมาโลโลเตียวมาโลโลเนี่ยแล้วก็เนี่ยพี่ต้องขันอะไรเนี่ยยาตาพ่อยาชิกาวนี่กาวดาวกาวนี่ประมาณเท่าไหร่วะยาชิชาเซนสิทธิ์ดีทำยาอีสูงสูงแค่บีบีถ้าบีสูงสูงขันยาออกมาละเดี๋ยวเชนิโซ่ยเท่ามาแล้วพี่ลูกตัวโบนี่ละ ตั้งบ่อยาชีเนี่ยว่าเอาตั้งบ่อยาชีเสมียาชีเสนอว่าดาวสุดชุดส่วนลงลงจู่จู่มาเลยเตะแรงไม่ไปยาร้องลุลุบ่ลุบิลุตั้งบีอาเป็นสันดาบยาตุลุลุพอทุกตุลุลุลุบิลุตั้งบ่อยดีกาสาธุลุไม่ยาร์เนี่ยเนี่ยบ่มียาจ้าเสมียาดีเตะมีร้องเสมียาชีดีพิฆาตมาบ้าก็ลงตั้งบีอามาละแต่ที่ชี้จับยา จะเราทะเลาะไปพี่ลูกเขาไหมแต่ที่ชี้จ้าร้องฉันเอารถมาเตะนี่ได้เลยอะไรอีกบ้างเลยมีมาจ่อเราอู้มีมาจ่อเราอู้แล้วชีพี่เนี่ยเช่นนี้เนี่ยบาลูเต็งเลยสุราอู้ลุลุลล่ะตัวตุสูบยาบาสีลุลุลี่อะไรลุลี่ตัวตุสูบยาบาสีบาลูเราเย็บบ้านยาอะไรอู้อ่อนนี่ล้อนี่ต้องบุนี่จ้าร้อง ก็เส้นจีไรตัวลงอยู่ที่ตาลีเดียวตาวันทั้งสองนี่เด้เสียเสียใครจะคุกันนั่นนายเล่าตาวันเรามาคุณเล่าไหนนู่นล่ะคุณเล่าไหนนู่นล่ะนั่นเองรอจะนอนเบื่อเราหน้าเนี่ยมันอ่ะพ่อเนี่ยหน้าบีรอคิดว่าอะไรพิเศษเนี่ยแล้วว่าแม่ลูกกูก็อากูรักสมบัติเนี่ยที่เนี่ยตาวันอยู่ท่าเนี่ยน่าสักกะบ่าวเนี่ยตาวันชิดูมีอ่ะได้ไงเราจีเกมีอ่ะ นะยาชียากันอาจจะสิทธิ์ตั้งบ่รอลูลาดูทักกันดูมีโคดูอาลงอาลงอ่ะลูลูลาลาลูลูนี่เรียนดูดีกบันสูบยาเช่นเนี่ยลูนายเอาเนาะไว้มีกุญยบุตรเต้นเนี่ยปั้มบุตรเต้นเนี่ยเดี๋ยวเช่นเนี่ยมีโอกาสยันดูอาญาเอาโคลูบักกะพิพิลายเนาะมาแต่ในตลาดลูมันที่เอาผู้กวยมาเอาเนี่ยเช่นเนี่ยมีอากาศที่เอาพระเจ้า ที่ลูกเรียนลูกนี่จ้าละดาวบ้าเจ้าลักขันนี่จ้าละดาริยาเอี้ยบ้าฉันเอาลูกงานมาเอาในกองเรามาที่ลูกพี่อ้อมีส่วนเนาะนั่นเลยสิ่งที่น้องเดียดที่เดียร์เนี่ยลูกจีเมนุพี่ยาชิที่พี่เขยมาเลยนะ เป็นยาชีตรีพิเคเลยไอ้ดาลีเนี่ยจีมีเอาเนาะแต่แกรู้ไหมฮะลุงเนี่ยไก่เนี่ยยามเลยลูกจ้าไก่ยามเลยสวยเนาะฉะนั้นเราเล็กชิบชิดเลยเนี่ยที่เชนีฮะตัวใหญ่ไก่น้องเราตัวนี่แหละทุกคนเนี่ยลูกพ่อไก่มูยาตัวเมลูฉะนั้นสมบัติเราดีแล้วฉะนั้นรวยแล้วใช่ไหมบ้านเนี่ยที่นี่สิ่งที่ผมจะเล่า ตัวกูไม่ดีไม่ใช่หรอชีวิตอันอาจจะคุกเปลี่ยนพันธุ์ที่บ้านสุดละฮัทเช่าห้องสุดลูไม่ยากเลยสุดท้ายที่เอาสุดละก็แต่ท้ายที่เส้นออกมาจะนอนรู้ว่าสุดเช่าละเจ้ากันเดินนะพี่มัวมันนี่สุดละไม่เป็นไรพี่สายยาบาดายาไล่เต็นนั่นนี่สุดละเลยสิ่งที่บัวจะเช่าลูมาไม่รังสีนี่เลยสิบุราเอาพี่ตัวเราออกมา แต่สิ่งที่นั่นลูกที่นั่นนี่อยู่แต่ใครอยากจะเอาไหมแต่ไม่อยากจะเอาไหม
လေ့ကျင့်မှုပထမပြီးဆုံးရတယ်ဆိုတာမရှိဘူးအများအားဖြင့်စမ်းသစ်နေတယ်အသက်ရှိတဲ့လူတွေအသိဉာဏ်ရှိတဲ့လူတွေရင်ဆိုင်နေကြတဲ့အသက်လူပွဲတွေနယ်မြေလူပွဲတွေဝါရပြိုင်ပွဲတွေမှာပုံသေးနည်းဆိုတာဘာမှမရှိဘူးမနေ့ရက်ဒီနေ့နဲ့တူချင်မှလည်းတူမယ်ဒီနေ့နဲ့မနေ့ပြန်တူကောင်းမှလည်းတူမယ်ချင်းနေဆိုတာကအများအားပြောင်းလဲနေတယ်အရှင်မြအရှင်အသေးမဟုတ်ဘူးအဲ့ဒါကိုကျွန်တော်အနူးညွတ်မြတ်တာရက်ခံလို့တာကစစ်သားတယောက်မွေးထုတ်ဖို့ဆိုတာအခုအကျမ်းဖတ်သမားတွေလို့ဒီနေ့ဝင်သွားလို့နောက်နေ့အလူခံသနဝယ်ပြီးတော့မနေ့ပြန်ဝင်ပြစ်လို့မရဘူးဗျဗမာစစ်သားတယောက်ဗမာတပ်ပတော်သားတယောက်တပ်သားစ်အနည်းဆုံး၄လတော့တက်ကမှာနော်ရာရှိတယောက်ဖြစ်ဖို့ဘလောက်လောက်တင်တန်းနေနဲ့ဖြတ်ကျော်ခဲ့ရလဲအဲ့ဒီအမှအတွေ့အကြုံနဲ့အစိမ့်မြင့်အရာရှိတွေဖြစ်လာဖို့ဆိုတာကခုနေပြန်မွေးမယ်ဆိုရင်နောက်နှစ်ပေါင်းဘလောက်လောက်မှရနိုင်ပါလဲဖြစ်သေးဖြစ်လိုက်တာနဲ့အဲ့ဒီဖြစ်တဲ့အတိုင်းတာကိုဘာမှမသိတဲ့ဒီလိုလူတွေကတွန်းပေးဆွဲယူနေအော်တိုင်းလော်တိုင်းကြောက်ထဲတွန်းချနေတိုင်းမဖြစ်သင့်ဘူးလို့ကျွန်တော်ပြောတာကိုအပြစ်မြင်တယ်ဆိုရင်လေလူကြီးမင်းတို့ရဲ့စန္ဒာပဲအာလူကြီးမင်းတို့စန္ဒာပဲကျွန်တော်တို့လက်လုံးလက်စားတာမန်လူရန်သားပြည်သူတွေရတော့အခုချိန်မှာကိုတပ်ပတော်အင်အားကိုဖြစ်ပြီးတာတွေဖြစ်ပြီးပြီးပဲ့ပြီးတာတွေပဲ့ပြီးပြီးကြံတဲ့အတိုင်းတာကိုတစ်ဆက်တော့ရောမခံနိုင်ဘူးအဲ့ဒီအင်အားတွေအဲ့ဒီစစ်ပညာတွေအဲ့ဒီအတွေ့အကြုံတွေသူတို့ရဲ့ဖြတ်တိုက်မှုတွေဒီအချိန်မှာတော့အရေးကြီးတာဘယ်အချိန်လာအောင်မှာလဲလိုအပ်လာရင်ချက်ရန်ကုန်အစိုးရလို့သမုတ်ခံရတဲ့အချိန်မှာဗမာတပ်ပတော်တွေထောင်ထဲကအကျဉ်းသားတွေတောင်ထုတ်ပြီးလက်နဲ့တတ်ဆင်ပြီးတော့တိုက်ပွဲဝင်ရနေတာပဲဒီနေ့ဘာဖြစ်လို့လဲအခုပြည်ဖြတ်ပြည်ဒီယာတွေနဲ့လှုပ်ရှားနိုင်ငံရေးသမားတွေမနူးမနက်တော်လှန်ရေးသမားတွေကိုစည်းတဲ့မြင်းတော်ထိမမမမသိတဲ့ကောင်တွေကောင်မတွေလော်တိုင်းအော်တိုင်းပြောတိုင်းဂယုစိုက်နေရမှာလားဂယုစိုက်ရှာလို့သလားဒါလေးပဲကျွန်တော်တင်ပြခြင်းပါအဒီပိုင်းတော့ဒီလောက်ပါပဲကျန်တာကတော့လူကြီးမင်းတို့ကိုယ်တိုင်ကိုယ်တိုင်လူကြီးမင်းတို့ဆိုတဲ့နေရာမှာဗိုလ်ချုပ်ဦးကြီးမင်းအွန်လိုင်းကစပြီးတော့အခုဒီ line ပေါ်မှာတက်လာမဲ့ကျွန်တော်တို့လူတာမန်လက်လုတ်လက်စားတာမန်ပြည်သူအထိပ်ပါတယ်ဗျာလူကြီးမင်းတို့ဆုံးဖြတ်ကြပေါ့စဉ်းစားကြပေါ့သမိုင်းတွေပြန်ကြည့်ကြပေါ့ဖြစ်စဉ်တွေကိုပြိုင်နှိုင်းကြည့်ကြပေါ့အားလုံးကိုကျွန်တော်လေးလေးစားစားတောင်းပန်တယ်ဗျာပန်ချားတယ်ဗျာလက်ရှိပြန်စားထုတ်လို့မရတဲ့တပ်မတော်ရဲ့အင်အားတွေယိုယွင်းပျက်စီးမှုတွေလုံးဝမရှိအောင်ဒီအချိန်ကာလမှာတော့ဆိုင်းငံ့ပြီးတော့အဓိကရန်သူကိုကျွန်တော်တို့လိုချင်တဲ့ညီမချက်တစ်ခုရောက်သည့်အထိတော့လှုပ်ပေးကြပါလို့ကျွန်တော်တယောက်တည်းအမြင်အနေနဲ့ကျွန်တော်ဒါကိုလေးလေးစားစားအားလုံးကိုအနူးညွတ်တောင်းပန်ပြီးတော့တင်ပြပါတယ်အဲ့တော့ဒီဘက်ကတော့ကျွန်တော်မဖြစ်မနေလောရမယ့်အလို့တစ်ခုဒီနေ့ပေါ်လာပြီကျွန်တော်ကအခုပေါ့ဗျာစေတနာရှင်အသီးသီးတွေကတပ်ပတော်အပေါ်မှာတတ်နိုင်သလားပန့်ဖို့ပေးနေကြတယ်သူတို့ပန့်ဖို့တဲ့ပစ္စည်းတွေဟာတန်ဖိုးအဖြစ်တော့ဘလောက်မှမပြောပါတော့ပါဘူးဒါပေမဲ့အခုလိုချိန်မှာအများတကာကသရွေးကွက်ထဲကိုပက်လိုက်မျောချနေတဲ့တပ်ပတော်အနေထားနဲ့ပြည်သူတယောက်ကသို့မဟုတ်နိုင်ငံသားတယောက်ကရေသက်ဘူးလေးတစ်လုံးလောက်လာပြီးစေတနာရှိရှိနဲ့ကုညီပတ်ဖို့လဲဆိုရင်စိတ်ဓာတ်ခွန်အားအဲ့ဒီတန်ဖိုးပြတ်လို့မရအောင်ဒါကြောင့်ဒီနေ့လုံနေတဲ့ကိုမင်းတို့အဲဇော်ဖုံးဟင်းတို့နောက်အသီးသီးသောစေတနာရှင်အလှရှင်တွေအားလုံးဘလို့နီးနေဖြစ်ဖြစ်ဒီနေ့လုံနေတဲ့ဥရတရားကျွန်တော်တို့ဝမ်းသာအားရနဲ့ပို့ပြီးတော့ဒီနေ့ပို့လုံနိုင်အောင်လုံကြဖို့လဲကျွန်တော်မြေတားခန့်ရင်တိုက်တော်ပါတယ်ကျွန်တော်အနေနဲ့ကတော့လုံခဲ့ပါတယ်ကျွန်တော်လုံခဲ့တဲ့လုံရတရားရန်သူကတအားကြောက်ပြီးတော့နောက်ဆုံးမှကျွန်တော်ကိုခွင်ပိတ်ပြီးတော့ကျွန်တော်အတန်လိုင်းပေါ်မှာမချားရအောင်ကျွန်တော်ဒီနေ့ခင်းချင်းမှာလုံးဝမရှိတော့အောင်လို့
ကျွန်တော်လောက်ခဲ့တဲ့လုံရကြီးခိုးလုံးလုံးဒီလိုလိုဖြစ်နေရင်ကျွန်တော်တို့လောကကရရတဲ့အတိုင်းသားတွေမှာလဲကျွန်တော်ငွေအားလူအားတွေနဲ့ကျွန်တော်လှုပ်ထားတာတွေနဲ့ကျွန်တော်ခံထားလိုက်ရှိပါတယ်လက်ရှိလုံရုံရေးတပ်ဖွဲ့တွေပေါ်မှာရောပြီးတော့အရင်အားဖြစ်တဲ့ပြည်သူစစ်တွေပြီးတော့တပ်ပြော်လူလားသူတွေအားလုံးတွေ့ကျွန်တော်တပိုင်းတစ်နိုင်ကျွန်တော်လှုပ်ခဲ့တာတွေ ရှိတဲ့လောက်ရှိပါတယ်အဲ့လိုရှိနေတဲ့အချိန်ကျတော့ကျွန်တော်ရန်သူလိုတပ်ပတ်ပြီးအဓိကလောက်ကြံထားတဲ့ပြဿနာကြီးကတော့မွန်ပြည်နယ်အတွင်းကအကြမ်းဖက်တိုက်ဖက်ရေးဥပဒေနဲ့လုံးဝပတ်သက်နေတဲ့ဖောက်ခွဲရေးပောက်ကွဲသုံးတဲ့ကျွန်တော်ကိုမရောက်တည်မရောက်နဲ့ဝရမ်းထုတ်တဲ့အဆင့်ထိနောက်ဆုံးနိုင်ငံတော်အကြီးအကဲကနေပြီးတော့တရားစွဲဆိုခွင့်ပြုမိတ်ပေးလာတဲ့အထိဖန်တီးထားရတဲ့အတွက်
ပြီးတော့ကျွန်တော်တို့အခုလို့ဝင်ပြီးတော့ကြားရရနေပြီဒီဖြစ်စဉ်ကြီးကတော့ဒီလိုပါဒါလေးကတစ်တော်ပါတယ်အဲ့လိုပြောနေတော့ဒီကောင်ကကြောက်ပြီးတော့သူ့အပြစ်ကိုကာကွယ်တဲ့အနေနဲ့ပြောနေပါတယ်ဆိုတော့အမြင်မျိုးတွေမြင်လာရင်ကျွန်တော်တို့ရဲ့လက်ရှိလှုပ်တင်လှုပ်လိုက်တဲ့အခြေအနေမှာအဆင်မပြေတဲ့အတွက်ကျွန်တော်အခုပြောရတော့မွန်ပြည်နယ်မှာအကြမ်းဖက်တိုက်ဖြတ်ရေးဖြစ်စဉ်အနေနဲ့ဒါဘလို့ဖြစ်တာလဲတော့ကျွန်တော်မသိဘူးပြည်ပမီဒီယာကဆရာကျော်စိုးဦးရဲ့ဒီမှာတင်လာတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ပြန်ယူထားတယ်ဗျအဲ့မှာကျွန်တော်အဲ့ထဲမှာဓာတ်ပုံလေးတွေကျွန်တော်ယူထားလိုက်တယ်နံပါတ်1အချက်လက်ကပေါင်မြို့နယ်ကအကြမ်းဖက်သမားကိုတဲ့လူမှုထိုးချွန်စုပေးပြီးနောက်ပြန်လည်ရုပ်သိမ်းဆိုတဲ့ဒီမှာဓာတ်ပုံနဲ့တကွအဲ့ဒီဖြစ်စဉ်နော်ဒီမှာကင်းရလေတပ်မတက်လို့ယူဆရတဲ့တပ်ဖွဲ့ဝင်နဲ့ဒီမှာအခုလူမှုထိုးချွန်စုမှားယွင်းပေးလိုက်မိတဲ့ကျန်းဖက်ဖြစ်ကျင်ညာချင်းခံထားရတဲ့စောဆန်းဝင်ပေါ့ဒါဒီပြစ်စင်ကမွေးပြင်းနေမှာဖြစ်သွားတာဗျနော်ဒီမှာအိမ်ချိတ်ပိတ်နေတာပြီးတော့သူ့စီရရတဲ့ပြစ်စီပေါ့ပြစ်စင်ကတော့သူကဆရာကျော်စိုးဦးလည်းပြောပြီးပါပြီကျွန်တော်တို့လည်းအားလုံးတွေ့ပြီးပါပြီဒီရွာဗျဒီမှာဂျေးရွာအုပ်စုအုပ်ချုပ်ရေးမှုရုံးဥဒမင်ဂျေးရွာအုပ်စုဆိုတော့ဥဒမင်ဂျေးရွာပါဗျာကိုစောဆောင်းဝင်းရဲ့နေအိမ်မှာတဲ့မီးလန့်လို့လုံချိုရေးတပ်ဖွဲ့ဝင်တွေတွားပြီးတော့ဝင်ရောက်စစ်ဆေးတဲ့အချိန်မှာကိုမမကြီးတပါ50တောက်တပါတပါကိုမမကြီး50တောက်နောက်ဒီမှာလက်ပြပုံတစ်လုံးစနိုက်ပါတစ်ခုပေါ့ဒီသုံးခုမိလိုက်တဲ့အချိန်မှာစောဆန်းဝင်းကိုတို့ကကျန်းဖက်တိုက်ဖြတ်ဥပဒေပုံမှန်50နှစ်နဲ့ဒါအမှုဖွင့်ပြီးတော့အရေးယူဆောင်ရွက်တယ်ဒီမှာဒီမှာဒီမှာတော့သူစီကမိတဲ့ပစ္စည်းကဒီမှာရှိဘလို့ဖြစ်ဖြစ်မှတ်တမ်းတစ်ခုတော့ထွက်ထားတယ်ဗျာကိုမမကြီး50စနိုက်ပါတစ်ခုလက်ပြပုံတစ်လုံးဒီသုံးခုတွေ့တာနဲ့ပဲအဲ့ဒီမီးလန့်နဲ့မီးလောင်မှုဖြစ်ပွားတာလားအဲ့ဒီကိုစောဆန်းဝင်းကိုကျန်းဖက်တိုက်ဖြတ်ရေးဥပဒေပုံမှန်50နှစ်နဲ့ဒီမှာနေအိမ်ချိတ်ဖိတ်တာနော်ဒီပစ္စည်းတွေတွေ့တဲ့အတွက်နေအိမ်ချိတ်ဖိတ်လိုက်ပြီကျွန်တော်ဘာပြောချင်လဲဆိုတော့ဒီကာလမှာဒီကာလမှာပေါ့ဒီလိုလက်နက်ခဲယမ်းနဲ့ဆက်ဆက်တဲ့ပစ္စည်းတွေတွေ့ရင်ဖောက်ခွဲပစ္စည်းတွေတွေ့ရင်ကျန်းဖက်တိုက်ဖြတ်ရေးဥပဒေကနေဘလို့မှမဟုတ်ပါဘူးလို့ငင်းလို့မရဘူးဗျအဲ့ဒါကျွန်တော်ပြောချင်တာဒီမှာတော့ဒါစောဆန်းဝင်းစီကတိတ်စီရပြီတဲ့ကိုမမကြီး50စနိုက်ပါတစ်ခုလက်ပြပုံတစ်လုံးဟုတ်ပြီအဲ့ဒါစောဆန်းဝင်းကိုချက်ဖက်တဲ့ပြည့်ဥပဒေပုံမှန်50နှစ်နဲ့တပါနေအိမ်ချိတ်ပိတ်လိုက်တယ်ဒါကမွန်ပြည်နယ်ရဲ့ပထမဖြစ်စဉ်တစ်ခုဒုတိယဖြစ်စဉ်ကတော့ဒီမှာဒုတိယဖြစ်စဉ်ကကျွန်တော်တို့အခုမှဒါသတင်းတက်လာတာ18/24 စောလဲတို့အခေါက်ကတက်လာတာဗျကျွန်တော်အဲ့ဒါလေးပြန်ယူထားလိုက်တာအမဲလိုက်မှုဆိုရည်တဲ့18/24ဒါဒါအဲ့နေတင်ထားတဲ့ post ကရတခတိုင်းယုံအတွက်ပါဗျာတဲ့ရတခတိုင်းယုံအတွက်ပါဗျာတဲ့နေအိမ်ချိတ်ပိတ်ခြင်းကိုပြန်လည်ရုပ်သိမ်းပေးခြင်းအားစစ်စစ်ပေးပါရန်
ตรงนี้ไปบูลาจินพี่บาร์เลยเลยหลงเงาตอนนั้นเราต้องสร้างคุณสติมาลาสตัวยานิมาแล้วเราไม่สร้างตาพักไว้มุจจ์แต่ท่านดาวน์สิทธิ์มีอะไรตัวเราเสียเกี่ยบีเจ้าพ่อผู้เรียนพี่ที่อาศัยสุขเช็คไปดึงเสียเกี่ยบีเจ้าคู่ข้าเช็คไปดึงเสียจริงกูยกดึงบีเอ็งไปเชื่อในกูเปลี่ยนเลนในทางกูผิวเปลี่ยนรูตียาบาร์เลยที่พิเศษเจ้าแต่ท่านมีอะไรก็ตั้งแต่เราทักกันดูดีมีโอเคพอดี สิบเอ็ดแล้วเบียร์สี่เนี่ยจะไปดื่มเบียร์จริงกูลงว่ามันรู้ตัวเลยที่พี่ลาบาร์เลยพี่แม่เลยดูเลยลูกจันทร์ตั้งเบียร์ขยันเลยแต่ตอนนี้เชียงจีนจำเป็นเอเยตันบูกะมาพี่อบาลบาบูเลยพี่อสุนีรันนี่เลยจ้าเนี่ยบาร์เลยไต้หวันนี่เลยว่าไต้หวันยูมาไต้หวันสิยาสิมีอันนี้พี่พี่เลยสิบเอ็ดเบียร์ยันเนี่ยสิบเอ็ดเชียงกูพี่เลยพูดไปตัวไต้หวันยาสิอ่ะเยี่ยมเบียร์ยัน เรียนไปบูลาบาร์เลยเบียร์ไม่ไล่มุสโซยี่เลยฮอบบี้อะไรพิเศษของเจ้าหน้าบ่าวเต็มเบียร์จริงเลยสุดที่มาพิเศษอะไรไอ้มาแล้วเราไปพักกูเลยด้วยเจ้าหน้าด่านนี่เองเช็คไปเดินนี่บ่เบียร์ตามมาเราบาร์เลยเย่บาร์เลยวิโรช้าเยาวเนี่ยตามมาชิดูดีบาร์เลยเบียร์นะดาราดาราดาราดาส่วนยี่มีอะไรจะทำกูเสีย อ่ะพ่อมาเยี่ยมบุ้งเต็นอะไรที่มาเลยที่มาเยี่ยมยาชิตูที่มาเราเยี่ยมวันนี้ปุ๊กุดีที่มาตั้งเราว่ายาชิน้าพี่ว่าเราอุทธรณ์ท้องคนสัตว์เนี่ยว่าอุตาวเนี่ยฮะคนสัตว์เนี่ยเราชิบีบ่ะอุทธรณ์ท้องคนสัตว์เนี่ยว่าอุตาวเนี่ยมาป่าดาชิมามามีช่วยใจลูกงานป้าโอ้บูดาเอ้มาเช้าสั่งงานเมื่อเอาเจียกว่าเนื้อดูปั้นสายน้อแต่งงยากว่าช่วยเช้าลังชิ มันอาศัยกูในด้วยไหนเดี๋ยวเอาแบบพิเศษมาอาศัยสิ่งตัวเกิดดีเอาแบบพิเศษมาอาศัยสิ่งตัวเกิดดีเด็กอโมเนียไนเตรตมีอาเทราโดอาศัยอย่างสปรายเดบูเด็กอโมเนียไนเตรตเทราโดอาศัยอย่างสปรายเดบูเนี่ยกี่ปะพงตะลุงโตสนิทจังจูโตปะกวนมือพี่ดีเนี่ยเองเนี่ย มาพิสิเลยเปียร์อะไรเปียร์โมนีย์ไนท์ไวท์เทอร์อะไรสปรายบูตะลุงพี่ว่าเราไอ้มาแต่เราไม่พิสิเลยเปียร์อะไรนะเอ๊ะสแนตันจูเลยคนอะไรมาบาร์อะไรเนี่ยมาสแนตันจูเลยกี่แบบพงตะลุงเนี่ยเปล่าจะเอาเปียร์มาเลยสุดหรอ ที่เราใช้กามีว่ามาที่เราเล่าไม่พอกูเอารู้ตามีอะไรตัวเองที่เราที่ดีจ้าจ้าแต่บ่รอเสพยาลงอยู่ที่ตาพ่อเย่เย่มุกเห็นตาพ่อโดนบ่ย้อนสิมาตาวันสิดูดีฮาโลวันนี่บิดอ่ะเข้มแข็งในยากันนี่บาลวันเลยสิโร่ที่อาศัยสุขคุ้มอยู่ไม่กูที่มุกะนั่งกันเราตั้งรามาจะบ้าบุรุษมาไปบ้านเงินมีชีวิตกูส่วนอีน้อผู้ชายมุจิไม่เอาไล่โดนบ่ นั่งเราทำไรอุ้มยิ้มสวยโดนบ่ปีหลังซุ้งเส้นชีเจวันจีเดบ้าบ้ากะที่ที่อาศัยสุขคุ้มอยู่สุรากูน้ามาปีอามาเบียแล้วสิแล้วเราบ่งบอกกูว่าอะไรสุราที่เดอเองกูตามมาชิวตุรีตัวบิดาเนี่ยให้เราชาบุ้ยเสียบิดอ่ะที่เราใครไงมามาด้วยเลยส่วนเองแต่ถ้าเดี๋ยวเท่าทารีเนี่ยที่ยังเว้นจีนยาบิดอ่ะพิสิริอ่ะเข้มเพียรในเอวบ่ะเข้มเพียรในยาวบ่ะชัดเจนใช่ไหมบิดอ่ะ ดาท่าอะไรแบบเต็มสี่ยาเลยแล้วเดี๋ยวอารมณ์ด้วยบีเนาะไอ้ลูกเต็มสี่ยาเลยกูโซดาไหนกู ปกติตรงเนี่ยวันยังเปลี่ยนพี่ปุ่มมากับพี่รอเจ็ดสิบสองสิบสามเนี่ยวันนั้นเท่าเดียวพี่เสียอะไรอารมณ์ที่จะได้ไหมนั่นเท่าที่สันนี่เอเปรล่าสักคนเดียวนี่ยามานี่สันเดียวนี่มาจะน้อยสิมันเองลูกเว้ยผมวิสุทธิยาเองจะน้อยรู้กูเตียวเองมีเสียงยา มาปีสองเดือนเลยโคตรเลยรวยจ้าเนี่ยจะนอนรู้นี่เสียตุลีธนาลูกเดียวสิมันให้ลูกแหวะเท่ามา
เอเบล่า16เนี่ยจนดีบ่ล้วยออกมาสิเอเบล่า16เนี่ยมาจนญาณนี่บายมาซุบๆยงกวยอยู่ยောက်เดเอเบล่า16เนี่ยนี่มาคิ้นผิดแต่เนี่ยกูจนมะนิดบายแล้วยောက်ตัวละนายบายแล้วยောက်ตัวละအဲ့ဒီမှာပြက်ခတ်မှုဖြစ်စဉ်ဖြစ်တယ်။ဟုတ်ပြီ။အဲ့ဒီနေ့ဒီ2020ဧပြီလ18ရက်နေ့အဲ့ဒီနေရာကိုတပ်နယ်အင်အားတွေလည်းရောက်လာတယ်။နယ်မြေကန်တပ်ရင်းရှိတဲ့ခလာရှစ်ကနောက်တန်းမူလာတူအပ်ရှိလာတော့မသိဘူး။ဝမှုဝင်းစော်ဟင်းရဲ့အစီစဉ်နဲ့လည်းမြို့နယ်လုံဘူးဖွဲ့ရောက်လာတယ်။အဲ့ဒါကိုအဲ့ဒီနေ့မှာကြည်ကဝတ်ထားလို့မသေးပေမဲ့ထိခိုက်ဒဏ်ရာအနေနဲ့သတိလစ်ပြီးဆေးရုံတက်ကြတဲ့အထိကျွန်တော်ဖြစ်သွားတာကိုတောင်စွန်းနယ်မြေရဲစခန်းကအဲ့ဒီဖြစ်စဉ်ကိုကျွန်တော်ပောက်ကွဲသုံးတဲ့အမှုဖွင့်တယ်ရပါတယ်တန်းနယ်မှုကိုမေးတော့ဒါတို့နဲ့မဆိုင်ဘူးရဲရလောက်တာဒါဆိုရင်ဒီလိုပောက်ကွဲစစ်တတ်သောပစ္စည်းများလက်လုံးပိုင်းကွဲပါတယ်လို့ဆွတ်ဆွဲထားတဲ့ပြဿနာမှာဒီမှာကြတော့တထုံခိုင်မဲအဲ့တော့ဆိုကြိုက်ထုတ်ခိုင်တော့မဟုတ်သေးဘူးနော်ဒီလိုဖြစ်စဉ်တွေမှာရဲတပ်ဖွဲ့ကလည်းပါတယ်ဒါအုပ်ချုပ်ရေးမှုလည်းဖြစ်ရင်ဖြစ်မယ်စားအဖာဖြစ်ရင်ဖြစ်မယ်အရဝန်တဲ့ပုံကိုယ်တွေပါတယ်တပ်ဘတော်အရာရှိကိုယ်တိုင်လည်းပါတယ်ဟာဒီလိုပါမှချက်ချင်းပဲဒီမှာအဲ့ဒီနေအိမ်ကတွေ့ရှိတဲ့ပစ္စည်းတွေရောနော်အမိုနီယာနိုက်ထရိတ်များထည့်ထားသောအစိမ်းရောင်ဆပ်ပလိုက်တပူကိပတ်ဖုံးတစ်လုံးစနက်တန်ကြိုးပြီးတော့ဒီမှာအတိကျကြီးအဲ့ချိတ်ပိတ်လိုက်တယ်ပေါ့။ဘာကြောင့်တောင်စွန်းရက်တက်ဖွဲ့အနေနဲ့မြို့နယ်ရက်တက်ဖွဲ့မူရဲ့ညွန်ကြားမှုကိုဘယ်လိုခံယူလိုက်တာလဲ။မြို့နယ်ရက်တက်ဖွဲ့မူကရောမြို့နယ်စီမံမှာအတွေ့အမှုတာဝန်ရှိနေပါလျက်နဲ့ခင်းဖြစ်တဲ့အချိန်မှာခင်းဖြစ်တာနေ့လည်နှစ်နာရီမှာဘာဖြစ်လို့ဘာဖြစ်လို့ရက်တက်ဖွဲ့ရပဲအမှုဖွင့်တာကိုတပ်ဘတော်ကမသိပါဘူးလို့တပ်နယ်မှုကပြောနေတာအဲ့ဒီအစားအဖာတွေဘယ်ရောက်ကုန်လဲမြို့နယ်စီမံဟောဒီကိစ္စကိုချိတ်ပြရမယ့်ကိစ္စကိုမြို့နယ်စီမံမပါဘဲနဲ့ကျေးရွာအုပ်ချုပ်ရေးမှူးသက်တွေကမပါဘဲနဲ့စိုးသားနိုင်စီကမိပါတယ်ဆိုတော့ဖောက်ခွဲရေးပစ္စည်းတွေကိုဘဒုရှိမှဘလို့သိမ်းတာလဲအဲ့ဒီကိစ္စနောက်ပြီးတော့စိုးသားနိုင်ရလဲပြက်ကပ်မှုဖြစ်တဲ့အချိန်ဖြစ်ပြီးတဲ့အချိန်ထိတပ်ဘတော်နဲ့တိုက်ရိုက်ဆက်သွယ်ရတယ်တပ်ဘတော်ကတာဝန်ပေးလိုက်တဲ့ဒါသူတို့ပြောတဲ့ပြည်သူစစ်အုံမောင်တို့အဖွဲ့ဇိုးတုတ်ကျေးွာအုပ်ချုပ်ရေးမှူးရဲ့ညွန်ကြားချက်နဲ့ပြစ်ခတ်ခံရပြီးတဲ့အချိန်မှာကျွန်တော်ရုံခွဲကိုလာစစ်တယ်ကြီးစံနေဖောက်ဝင်လာတဲ့ကြီးကအင်ကြီးကိုစစ်တယ်ပြီးတော့အဲ့ဒီကြီးကအောက်မှာအညိုမဲဆွဲနေတဲ့တနတ်ထိထားတဲ့ကြီးရာတွေကြည်ရကျွန်တော်တို့ဒီကြည်ကာကတံပြားတို့စတီးပြားတို့မဟုတ်ဘဲနဲ့ချီကြည်စကားအိရှူးဖြစ်နေတဲ့အတွက်အပြင်းအပြစ်တာကြည်ကာမီးလောင်နေအဲ့ဒီကြည်ဘူးရှင်ကြောင့်အဲ့ဒီမီးလောင်ထားတဲ့အညိုမဲအောက်ကအသားမှာဆွဲတယ်ပြီးတော့ကြည်ကာဝတ်ထားပေမဲ့ချီကြည်စကားဖြစ်တဲ့အတွက်အဲ့ဒီကကြည်ထိထားတဲ့အညိုမဲရာတွေကိုအဲ့ဒီသုံးတော့အုပ်ချုပ်ရေးမှုစစ်ဆေးခိုင်းလို့သုံးတော့ပြည်သူ့စစ်ကိုအောင်ဦးစီးတဲ့ခလာရှိကတာဝန်ပေးထားတဲ့ကိုအောင်ဦးစီးတဲ့အဖွဲ့ကစစ်ပြီးတော့ခလာရှိနောက်တန်းမှုနဲ့တိုက်ရိုက်ဖုံးတဲ့စကားပြောတယ်ကျွန်တော်နဲ့လည်းစကားပြောရတယ်အဲ့ဒီဖောက်ခွဲရေးမှုမှာဘာဖြစ်လို့အဲ့ဒီနေ့ထဲကကျွန်တော်ကိုတောင်စွန်းရဲစခန်းကခင်းဖြစ်တဲ့အချိန်မှာပွင့်လင်းမြင်သာစွာနဲ့ဒါဖောက်ရံတောင်းနေကြလည်းမလို့ဘူးတရားစွဲဆိုခွင့်ပြုမိလဲမလို့သေးဘူးကျွန်တော်ဖန်စီထားရမှာပဲဘာလို့မဖန်တာလဲဘာဖြစ်လို့ဆိုင်ကောင်းတို့ကျေးွာအုပ်ချုပ်ရေးမှုတို့ရဲ့ရှေ့မောက်မှာစိုးသားနိုင်နေရမှာဘလို့ပောက်ကွဲပါတယ်ဘာဖြစ်စီတွေတွေ့ပါတယ်လို့စနစ်တကျသိသိမှုမရှိတာလဲဘာဖြစ်စီမှန်းကျွန်တော်လည်းမသိဘူးအမှုပြုဘုံမဲမိတာလားပေါင်ဘလောက်ဘုံကြီးမိတာလဲတော့ကျွန်တော်လည်းဒီနေ့ထိမသိဘူးဘသူမှလည်းမသိဘူးဘယ်ရဲမှတန်းတယ်မှလည်းတရေသာမှလည်းမပါဘူးဘယ်မီဒီယာမှမှလည်းမတက်ဘူး
Naruhu. Eri Pagway Pite, Kimpi Chandi. Pipirane, the Karache Pikama. Balos of Jerishida. Edo Ludiago, Susuelesua. Susuelo Yare. Madinga, eh? Bojo, we may online, let's say, Messu, Nanganoa, Silu Yare. Me do a so Silu Yare. Da Uri Yabe. So done, I will pop away in a Susuavi there. Susuare, Susuare, Chima. Keep it in the yard. Mangueras or Manguerare, Asana. Arari, woo. Maybe I'm at the chain as a savior, the Hare Yama. Good or I don't move when that. Natal Sunday, April, second year, and they are pissing, woo. No, Ebala, Saturday, and Yama. Pokoyen, Mubu, and Abad, and Loo. Yeah, they be all. Oh, Mom, your kind. Peter, Pokweba is red tail, eh? They go. Chubby, Miso, kind of baby. Maybe in it, Hardy. That day, that guy, I named Ludiago, Tate and TC, and I net. Pokoyesra, Dikema, Champa Pesra. Honey, fishing the other, but that day, be on it. Come on, watching, as eh? No? Hala, let me bone the low. Snipe out the chalk. Down ever saw someone at Champa Pitabido. And you check me, you know, you saw it, Hardy. Daddy Martin Shab. Kerima. The Madalina. Piero. The Toma Chilabian or Le. The Matuidali. Ammonia nitrate are a supply boot alone. Senator Jude Shaw. Keep up hold alone. Nay, the car they see that at Madanjit. I don't. So then I are Pelopia Shama. Where say ma, we am beefy Eri yeri neve. Bile mune de ayuma o. Chai toke ain de ayuma o. Sa toke ain de ayuma o. Ye mune de ayuma o. So dana, amude yin sa ini de li. So dana, yo jay ta dain ta dain. No yo ye tuan lu ayin lu adru lene kayan pa ni de li. Ay mua pelu pita le. Pelu pa kwa ye mu le. Diga Tawan Shide Kala Shika, now Tamu, Fumu, Wizo, eh? Chirama, just home to Ama. So then I had to pick up with him a bar, eh? We live on it, Lonyo in a Puban song, eh? Puet comes out. Fumula went the ingo. So then I had Chancio Candida, Capitan Yaga, So Tiger, Twapita Pima. Noembala Yaukama. Pama Madiba Usure Piduce Omaune Mountjonego. So do Yegemu do Yebu Mumichoga. Shabwe Bonza Lujima. So that I near Poco ABC, Mibar and Leba Tokai Mido. Negarosima also a council. They ask us of Kumbu made Lady and Mido. Poque jump at the Mago, what I told Hare, so ye. I didn't know pissing you already, Dine, Bobinema, but they all are pinning. ကျွန်တော်မဟုတ်တဲ့အခြားပြည်သူတယောက်ဆိုရင်ဘယ်နှစ်ယောက်လောက်များအဲ့လိုတပ်မတော်ကလည်းမသိစာဖလည်းမသိမြို့နယ်စီမံလည်းမပါစခန်းမှုနှစ်ပွင့်နဲ့ပြန်နှောင်းဝင်မဟုတ်တဲ့စားမောင်လောက်ရှိတဲ့ရဲအုပ်တယောက်ကနိုင်ငံသားတယောက်ကိုဖောက်ခွဲနဲ့အမှုဖွင့်ပြီးတော့တတ်တဲ့ကံတဲကိုအကျန်းဖက်အင်အားတွေကအကျန်းဖက်သိမ်းဆန်ကို Misho Pessi Haimima Chapwe Bonza and Lugine Mind to a barrelo Bama did a Pidusico Lamba Tokaimi a Musengera Mobinema but a Mulausinime Tananga Loma but a Mulausinime Ara Lugimeno Pepia Dada Lolo Jama Che Yaubi Lugin or Dine The year when Janobagaro Diglea Lugin. Babilo dana mua bati dala. Pau kwa ye mubli. Nasate kenji de mama. Ko mama chile.
အကျန်းဖက်50 52နဲ့ညိတာပဲစနိုင်းပါလဲညိတာပဲလက်ပြုံလဲညိတာပဲအမိုနီယာနိုက်ထရိတ်နဲ့ဆပရိုက်ဘူးလဲညိတာပဲစနက်တန်လဲညိတာပဲဘာဖြစ်လို့ထူးထူးဆန်းဆန်းစိုးသားနိုင်ကိုမမပစ္စတိုနဲ့တနတ်တရား9လပိုင်းရောက်ခါမှာမိလေးမျိုးနယ်မှာတရားဝင်တတ်နိုင်မှုရဲ့ကုတ်ခဲဘူးအောက်မှာတာဝန်ထမ်းဆောင်နေတဲ့ဝီလင်းမြို့နယ်လုံချုံရင်းနဲ့ပူပေါင်းဆောင်ရည်အဖွဲ့ကဗိုလ်ကြီးကျော်နိုင်နဲ့ဒုရကံဘုံမြလှိုင်တို့ဟာအဲ့ဒီခါကျမှစိုးသားနိုင်တနတ်ကိုသူတို့အတားလဲအတားရောစိုးသားနိုင်တွေကတင်းစီရမိထားတာလားတို့ဘုံဘလို့ပုံစံနဲ့ဒီဝီလင်းမြို့နယ်စစ်ဗုဒ္ဓဟောင်းပြည်သူစစ်လက်ထဲကိုကျမ်းဖတ်သမားရဲ့လက်နဲ့ရောက်နေတာလဲကျွန်တော်ကတော့ဒီကိစ္စအတွက်ဖြတ်ချတဲ့အနေနဲ့တိုင်တိုင်ဆိုင်ဆိုင်စိတ်ထဲမှာတစ်ချက်တော့တော်တော်လေးကတိကောက်ဖြစ်သွားတယ်စိတ်မကောင်းလည်းဖြစ်မိတယ်တပ်ပတော်ရုတ်တန်ကတရားဝင်ခုံးလွင့်ကြေညာထားတဲ့တပ်ပတော်ကာကွယ်ရေးဦးစီးချုပ်ကြီးပုံရိပ်နဲ့ NCA ပုံရိပ်ကြီးနဲ့ PPS အဖွဲ့ခေါင်းဆောင်တရားဝင်နိုင်ငံပိုင်သတင်းစာမြပရိသတင်းစာမှာတရားဝင်ကြေညာရတဲ့စီမံကိန်းဥက္ကဋ္ဌတယောက်ကဖောက်ခွဲရမှုနဲ့မှုခွင့်ခံရပြီးတော့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကတရားစွဲဆိုခွင့်ပြုမိတ်ပြုလိုက်တယ်ဆိုတော့ကျွန်တော်တော်တော်လေးကိုကတိကောက်တော့ဖြစ်တယ်ဗျပြီးတော့စိုးသားနိုင်ကိုလှုပ်ကြံမယ်ဆိုတဲ့တည်င်းကသောသားနိုင်ဟာထွင်ပြီးတော့လိုင်းပေါ်ကတွေ့တာတွေဆွဲစုပြီးပြောနေတာမဟုတ်ဘူးသက်ဆိုင်ရာတပ်ဖွဲ့တွေကမှသောသားနိုင်အသိပေးဖို့လိုပါတယ်ဆိုပြီးလူကိုယ်တိုင်မော်လမြိုင်မြို့မှာလည်းဘုံမှုဆင့်ရှိတဲ့စစ်ဖက်ရေးကလုံခြုံရေးတပ်ဖွဲ့ရပုံကိုယ်တွေစောက်ရှောက်ပေးတယ်ဝိုင်းရံပေးတယ်သတိပေးတယ်ရေးမြို့မှာလည်းဘုံကြီးဆင့်ရှိတဲ့စစ်ဖက်ရေးကလုံခြုံရေးတပ်ဖွဲ့ရတရားဝင်လာစောက်ရှောက်ပေးတယ်သတိပေးတယ်ပြီးတော့တက်ဆိုင်ရာစစ်ဖက်ရေးကလုံခြုံရေးတပ်ဖွဲ့ကကျွန်တော်ဖုံးတဲ့ဟိုဘိုင်ပါတွေနဲ့ကျွန်တော်တပ်မိတ်ထုတ်ထားတဲ့ PDF တွေရဲ့တပ်မိတ်ကိုပို့ပေးထားတယ်အဲ့တော့အဲ့လိုအပြစ်ခံရတယ်ဆိုတာဘယ်လိုဖောက်ခွဲရေးဖြစ်သွားတာကဲကျန်းဖတ်သမားစိုးသန်းနိုင်ကိုမိတဲ့ပောက်ခွဲသွားတဲ့နေရာဘာတွေထိခိုက်ပစ္စည်းပြီးတော့မိုင်းခွဲထားတဲ့နေရာဓာတ်ပုံမှတ်တမ်းဘာကြောင့်ပွင့်လင်းမြင်သာစွာနဲ့သတင်းစာမှာတော့၎င်းလူမှုကွန်ရက်မှာတော့၎င်းအများပွင့်လင်းမြင်သာအောင်ဘာကြောင့်ချမပြနိုင်ဘယ်နေ့မှမိုင်းခွဲတာလဲဘယ်နေ့မှလက်လုံပုံခွဲတာလဲကိစ္စမရှိပါဘူးအဲ့ဒီပြစ်ခတ်မှုဖြစ်စင်မှာဘသူပြစ်ပါတယ်ဆိုတော့ပြစ်သွားတဲ့လူရဲ့အကိုကိုတိုင်တရားတိုက်တာဝန်ရှိတဲ့စစ်ဘက်နယ်ဘက်အဖွဲ့တွေကိုအဲ့ဒီနေ့ဖြစ်စင်မှာစိုးသားနိုင်ကိုပြစ်ခဲ့တာကံပေါက်ကကျန်းဖက်တမသူညီလင်းလင်းပါပဲလို့ဓာတ်ပုံမှတ်တမ်းနေနဲ့လာပြီးတော့တက်ဆိုင်ရာမှာထွက်ဆိုပြီးတော့ချီမန်ကလေးကိုသတင်းလာပို့တဲ့မတန်းနေမှာဒီနေ့မြန်မာနိုင်ငံရဲ့ငင်းရည်ပြည်သူကနိုင်ငံရေးပြည်သူကကြီးဦးငါမင်းဆွေကိုတိုင်စစ်ဖက်ရေးလုံခြုံရေးတပ်ဖွဲ့နဲ့အတူတင်းစီရမိကြောင်းစိုးသားနိုင်ကိုအမှန်တကယ်အဲ့ဒီနေ့ဖြစ်စဉ်မှာပြစ်ခတ်သွားတဲ့ချမ်းဖက်သမားရဲ့ဓာတ်ပုံနဲ့မတန်းမှာလက်မှတ်ထိုးထားပါတယ်စိုးသားနိုင်ဖြည့်ရှင်းစရာမလိုပါဘူးဒီနေ့ဗျူဟာကိုလည်းအဝါနဲ့နိုင်အစိုးရအောင်လဲဒါပဲလို့ဒီနေ့ဘယ်သူမှမတို့ရဲမထိရဲတဲ့ကျွန်တော်တို့နိုင်ငံရဲ့ဒုတိယသခင်ကိုတော်မိုင်း
ဦးငါမေးဆွေကိုတိုင်းသို့တန်းနိုင်ဦးနှစ်ထောင်တစ်ဆယ်နှစ်ဧပြီလ၁၉ရက်နေ့မြန်မာနစ်စံတရက်နေ့မှာဖောက်ခွဲရေးနဲ့ဆွဆွဲသွားတဲ့ပြက္ခတ်မှုဖြစ်စဉ်မှာတင်လိုက်တိုင်းဒေသကြီးလောင်းလုံးမြို့နယ်ရေပြူမြို့နယ်ကံပေါက်ကြေးွာကအကြမ်းဖက်သမားလင်းလင်းပါပဲလို့ဓာတ်ပုံနဲ့တကွဖုန်းတွေရောဗီဒီယိုဖိုင်တွေရောအထားတဲ့အထဲမှာ နိုင်ငံရေးပြည်သူ့ကာကြီးဦးငါမင်းဆွေကိုရိုင်းလက်ခံရရှိကြောင်းလက်မှတ်ထိုးထားပါတယ်ဒီနေ့ရေးဆေးရုံအနေမှန်တရားဖော်ထုတ်နေတဲ့ဗာမန်းမသိတဲ့ဦးမျိုးသိန်းထွတ်ကိုရိုင်းစိုးသားနိုင်ကိုဖောက်ခွဲရေးနဲ့ဆွဆွဲထားတဲ့ပြက္ခတ်မှုဖြစ်စဉ်မှာပါခဲ့တဲ့လင်းလင်းရဲ့ဓာတ်ပုံကိုသူ့ရဲ့အကိုအရင်းလက်အံတန်တဲ့အချိန်မှာလက်ခံရယူထားတဲ့ဓာတ်ပုံမှတ်တမ်းတွေလည်းရှိပါတယ် လက်မှတ်လဲထိုးထားပါတယ်ဦးမျိုးသိန်းထွတ်ကိုယ်တိုင်ခြေစွတ်တင်ပါတယ်အခုတော့ဦးမျိုးသိန်းထွတ်ကိုယ်တိုင်ကပဲဗီလီမျိုးနဲ့လုံဘူးဖွဲ့ကောင်းဆောင်ဗိုလ်ကြီးကျော်နိုင်ကိုဖုံးဆက်ပြီးတော့အဲ့ဒီပြက္ခတ်မှုဖြစ်စဉ်မှာဗိုလ်မှူးဝင်းစော်ဟိန်သိမ်းစီးပြီးတော့စိုးသားနိုင်ကိုပေးထားတဲ့အနန္တထားတဲ့သို့မဟုတ်တတ်ဆင်ထားတဲ့တနတ်တလက်ကိစ္စကိုလိုက်လွှင့်ထားပြီးဆိုတော့
ဆိုတဲ့နိုင်ကိုဖောက်ခွဲနေလောက်ကြံထားတဲ့ပြက်ခတ်မှုဖြစ်စင်မှာကိုယ်တိုင်ပြက်ခတ်သွားတဲ့လေးလေးရဲ့ဓာတ်ပုံကိုလက်မှတ်ထိုးထားတာလဲဆိုတာနိုင်ငံတော်အကြီးအကဲတွေအနေနဲ့ကြည့်လိုက်မယ်ဆိုရင်ကျေးဇူးတင်ပါတယ်ဦးငါမင်းဆွေတို့ဦးမျိုးသိန်းတို့ကိုလိုစိတ်ပါလက်ပါတခုတည်းရဘုရားကျော်နိုင်စီတော်မှာဖုံးဆက်မေးပြီးတော့ပေါ်ထုတ်ပေးတယ်ဆိုတော့ကျွန်တော်ရဲ့အနန္တကျေ
跑快一呢，偷他的，我让木嘛。阿妈这个跑快一后边呢，说他呢，我干跑个零零呢，走到个，但连锁个别卡开的，真是也没人的地步吧。我没有等出个，来木嘛，阿当派呢这个来路比偏心不的说了，就那里呢偏心的也没落了吧。就那里呢，偏心是也不露了吧？我们第二面落来都里了，第来过，对吧？老二姑，就那西北刚偏的嘞钱啊，哦，第六的路得三下的呢，得不着呢，第六老来老安逸嘛，第别看不偏心偏淡呢呗，所以呢有跑快呢，不会那个，第呢打手机啊，第二说是可比没表的手表了。要塞钱嘛咯，多多咕噜咕噜撇的。大妹，刚刚我偷嘛做完呢。大小姐，我少呢。人家老师嘛，我少也高兴个。阿里跑快也木得过，偏少卑微了。不一样吧？问阿咪喵喵呢？大不了不，人家都三千里嘞，破机阿龙。我们那边吧，破机的酷酷酷，要死你都咪阿龙个。人呢安呢没了，我们得帮着变来温药铺，配合的，配合这的人呀。昨天呢有再出个人这样用啊，我人头来的，没拉过夜内嘛呗，但那个龙子用几下来的，没拉十几下的人啥嘛，扒拉个的。啊，那叫昨天那样嘞，那十块那样的嘛，那送他他的，那十块样的嘛。说到那样，你那么乱了吗？俺老说到过拉布的瓦兰呀。说到那人的世界，比你没有呢。刘江云呢，不帮少爷一铺，高招不一叫难哦。江派的嘛，跑快的嘛，瓦兰偷他的，说到那啊。弟呢，爷呢，拉满家嘛，心里呢，比你也得有叫路，没拉爷路。阿里龙不会有偷他们的苏丹那些郭妈妈别说过，那个都安南没了，我们的宝呢变来问要钱嘛的路涨价来的钱嘛，他说来这边给我们拉爷的对苏丹那些国家，不一叫那呢都要跟我们来啊，别人没有他真的没那个，都要安南没了，
อะไรยามาตั้งแต่ตายอุจิยาชิจิโกอันนั้นท่าลูกไอ้ตั้งนั้นก็เชื่อต่อใจสินานาจูโกยาวหนีบีพิเตตัวเฮจับไปทำไมสุดท้ายนั่นยารอพอคุยทำไมยารอโอ้ไม่ได้บอกเนี่ยเปลี่ยนเลยวันยาวพูดเล่นนักกูนั่นสักชาวเย่งาละนั่นท่านนั้นสักตัวเนี่ยเลยสักหน้าอีมาอันนั้นบีจาวทีนี้ตีเอวันชนะไปก็ มีอาบีดูเนี่ยนั่งกันรอจีเกมีอาติชินายอจีนยาบาร์เลยบ้าเต็มยาบาร์เลยไอ้รอไอ้พ่อพ่อเอ้ยมุจิสุราเลยบัลลูพิการเลยพิเศษนี่บัลลูมุสินเลยสุรากาโร่นั่งกันรอเอ้ยเชนีกูจีบีมาเบ้เราไปเด็กกันได้ฉันเอาเนี่ยเราเชนเลยเราไหมบัลลูเชนเลยมันเราบูตัวเป็นไหมนั่งกันรอสิมาเอาเจ้าเอ้ยเขาสิเอากระทาพิเตนั่งกันรอตั้มบาร์ย ดูบ่นั่งกันเราคนยิ่งเจ้าแต่ยาสวยสุดคุณพี่ไม่พิวมาพิวไรลูกจำเป็นพ่อคุยธรรมะสุดท้ายหน่อยฮะนั่งกันเราสิมาเอาเจ้าเอกเขาสิไม่แน่เว้ยเพียงชอบไปไล่เด็ดด้วยแล้วนั่นอันนั้นพิสูจน์จ้าจนเราประกาศที่นี่เตรียมเงินจีนยาวะเอ้ยลูกเว้ย แล้วนั่นอันนั้นบีเรนน่ะแต่บอกเนี่ยแล้วตัวเอวีโดตัวบอกแล้วชีตีเจ้าสวยใหญ่โอชอบุตรยาเอามาพี่อามีโดบีดูเสียดาวงอ่ะตัวเอ็มยาวบีดูเสียดาวงท่านสาวเมย์สวยเลยแต่เอาไปเนี่ยนี่เลยสวยเนี่ยตาตีจ้าสาวยามะกิสัตย์เลยพี่เด็กก็เลี้ยมาละ เลี้ยวมาอะไรปีเดียวเนี่ยนะไอ้เราไปดูสิพี่เนี่ยแล้วเนี่ยเปลี่ยนกายนี่ได้ใช่ไหมเปลี่ยนพามีว่าเลยแต่ยาวกูไอ้เราสุดท้ายนั่นเลยพอคุยแต่มาอยู่จำเป็นแต่มาอยู่สุดท้ายนั่นอะไรแต่บอกว่าเล่นนั่นงานจริงดีโกรธอะไรแล้วเอาลูกนะก็ไม่กังวลเดียวด้วยแม่โคตรน่าชิงเดียวดูเรียดีโอลามาบุยเอลู แต่บอกว่าอันนั้นอะไรเดี๋ยวมาตายยาวาระพี่เด็กด้วยแต่ฉันบอกว่าบ้ามาช้ากี่สานเนี่ยเต็มยาจะจอมชิวให้ดูนั่นก็เราสิมาเอาเจ้าเอกเขาสิเอ็ดยาสวยสุดคุณพี่ไม่เนี่ยเดียสวยอะไรจำเป็นต้องมาพกคุยต้องมาฮะนั่นก็เราสิมาเอาเจ้าเอกเขาสิเอ็ดพี่ชอบไปไล่เด็กอามูเนี่ยจ้าวเหวินวาบีพี่เด็กด้วยแต่ก็เตียยงอ่ะดีมุกุไปไปมาดู เย่ไปไปมาดูไม่รู้อะไรเปล่านั่นไงเนาะชี้แค่ดีไม่เลี้ยงมาบูดาดีนั่นไงเนาะชกชะอาณาเอะไม่พิจารณ์ด้วยแล้วนั่นอันนั้นพิสูจน์ด้วยอะไรเนี่ยลุ้นเหี้ยพ่อคุยมุจิอะไรนั่นไงเนาะว่าไปไปไล่บาบีอะไรจะจำเป็นบาบีรู้เอ๊ะเสียงจะดีพ่อมาชี้เรื่องนี้กูมีอารมณ์เมื่อไรบาบี อะไรจะเอาไปอาบีรู้ยิ้มอยู่ลากเงี้ยบ้าละพ่อคุยวิญญาณบีในยี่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 ยี
ြောရရင်တော့ရှေ့လျှောက်ကျွန်တော်တို့ကံကြမ္မာကိုကျွန်တော်တို့နိုင်ငံတော်ရဲ့ကံကြမ္မာကိုနိုင်ငံသားတယောက်အနေနဲ့ဟုတ်တဲ့ဆက်တဲပွင့်အနေနဲ့မဟုတ်ရင်တော့စီဖြစ်တဲ့နန်းတလုံးစာအနေနဲ့ကျွန်တော်လက်ရှိတည်ဆဲတရားရုံးအမိတ်နိုင်ငံတော်အစိုးရရဲ့အမိတ်တပ်မတော်ရဲ့တရားဝင်အကြောင်းကြားစာတပ်မတော်ရဲ့တရားဝင်စာမတ်စာတမ်းများနဲ့ပြက်ပြက်သားသားကျွန်တော်အလုံးလုံးနေပါပြီဆိုတာကိုလည်းအားလုံးကိုဒလေးစားတင်ပြလိုက်ပါအားလုံးကျေးဇူးပါဗျညီကုန်းချုပ်ပြောချင်တာကမမတပ်မတော်ဒီဒီလိုချိန်နေမျိုးလောက်ကိုတဖက်ကလော်နေအော်နေသလိုကိုယ့်လူသူ့ဘက်သားသူ့လူကိုယ့်ဘက်သားတွေပြောနေသလိုတပ်မတော်ကြီးလည်းဘာမှဖြစ်ပါဘူးနိုင်ငံတော်ကြီးလည်းဘာမှဖြစ်ပါဘူးအေးစိန်တိုက်ပွဲလောက်ချိန်နေမဆိုးတဲ့အတွက်
တပ်ပရောကပန်းပန်လေးပါပဲဗျအားလုံးကျေးဇူးတင်ပါတယ်